تنام ساعتين كمان، تنام ساعتين كمان، تيجي أنشين شدة، تيجي أنشين نمو تدا داوم جيو سبيلو شيكو بوزو كوميو ماشيو كروجا ماسو نمو تدا بغواتو أرهاتو نمو نمو جدا نمو جدا بغواتو أرهاتو نمو جدا نمو دادا بغواتو أرهاتو نمو دادا ဒီနေ့တော့ပြန်အားလုံးပြန်ပါမယ်။ဒီနေ့တော့ပြသတော့ပြည်လာပိုင်းသုံးရက်ကမ္ဘာပိုင်းပေါ်တော့ကျွန်တော်တရားထိုင်တဲ့ပုဂ္ဂိုလ်တွေသမဟုတ်မတရားတွေးနေတဲ့စိတ်တွေကိုစေနေကံတွေးကြအောင်ကျင့်မဲ့ပုဂ္ဂိုလ်တွေနေပေါ်တော့ကျင့်ကျင့်တဲ့ဆိုရင်မှန်ကန်တဲ့ဒီလမ်းတွေ ကောင်းမွန်တဲ့စည်းကမ်းတွေနိုင်နာရမှာဟုတ်ပြပေးတယ်အပိုင်ပေါ်နော်အဲ့ဒါကမ္မထံပိုင်းဟောပြီးစိတ်ကိုတည်ညောင်လုပ်ပြီးဆိုရင်စိတ်ကိုတည်ညောင်လုပ်ချင်တဲ့ယောဂီတွေနေနေပေါ်နော်အပျိုးစာပေါင်း40ရှိပါတယ်အဲ့ဒါကိုကမ္မထံတို့ကသုံးတာပေါ်နော်တပိုင်း70အာတုပါ70နုဒတိ70 အပမညာ၄ပါးအာရောပါ၄ပါးအာဟာရပတိကူလသညာတပါးပြီးတော့စတုဒါတုဘာဝဋ္ဌံတပါးစုစုပေါင်း40ပေါ့နော်ဘယ်ကမ္မထံကိုပွားပွားတမာတိကတော့ရဖို့ရတယ်ဒါပေမဲ့တကူရှိတာကတော့ကမ္မထံ40စလုံးဟာဇံရမဲ့ကမ္မထံတွေတော့ဟောဇံမရတဲ့ကမ္မထံလည်းရှိပါတယ် တနည်းပြောပြဆိုရင်ပညာကမ္မထံနဲ့ပရမကမ္မထံပေါ့နော်ပရမကမ္မထံကဇံမရနိုင်ဘူးဒါပေမဲ့မဲ့ဖို့ရတဲ့နေရာမှာတော့တကယ်ကိုအထောက်အကူဖြစ်စေတယ်ပညာကမ္မထံတွေကြတော့သူကဇံရစေတယ်ပေါ့နော်အခုကမ္မထံ40ချက်ကကြိုက်တဲ့ကမ္မထံကိုပွားတဲ့ယောဂီဖြစ်နေပြီစေဘုရားတို့လောကမှာပရိကံလို့ခေါ်တယ်ပရိကရှေကံကအလုံး ပရိကံ fusion ပေါ့နော်ယောဂီတွေတရားထိုင်တော့မယ်ဆိုရင်ဈေးတဝင်မှာမဟုတ်ဘူးနော်ယောဂီတွေကဈေးတဝင်တဲ့ခါမှာအော်ဈေးတဝင်ဒီလိုလုပ်ရတယ်ဆိုပြီးရမဟုတ်ပါဘူးသမာဓိထူထောင်ရင်သမဟုတ်ကမ္မထံ 40ထဲကကမ္မထံတစ်ခုခုကိုအသုံးပြုပြီးနေရင် လုပ်လို့တော့ပါမယ်အဲ့တော့ပါပေါ့ပရိကံလို့ခေါ်တယ်ပရိကရှေကံကလောက်ထမင်းမစားခင်ထမင်းစပွဲကိုပြင်တယ်လို့အိယာမဝင်ခင်အိယာကိုပြင်တယ်လို့တကယ်အိယာရှိပြီသားပဲတန်ထုတ်အဲ့လိုရတာပေါ့အဲလူကအဲ့လိုမဟုတ်ဘူးဗျနည်းနည်းပေါ်ပါပြင်လိုက်သေးတယ်စရှိတယ်ပြပေါ့လေ အဲသူများမြင်တာမမြင်တာကိုခဏထားလိုက်ကိုယ်စိတ်ထက်ကကြည်သွားတာပေါ့နော်အခုလည်းဒီတိုင်းပါပဲကမ္မထံတရားကျင့်တော့မယ်ဆိုတဲ့ယောဂီတယောက်အနေနဲ့ပေါ့နော်ပရိကံပြုတ်ကိုပြောရတယ်ရှင်များတစ်ခါပြုတ်ရပြီလားမဟုတ်ဘူးထိုင်နေပြုတ်ပါဘာဖြစ်လို့လဲအကြောင်းပြချက်တွေလာပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကမ္မထံ40ထဲကတစ်ပါးပါးကိုပွားတဲ့အချိန်တားပွားတဲ့အချိန်လို့ပြောတာနော်
ဆိုတော့အဘိမညာကံထမ္မကြတော့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတော့၄ပါးရှိတယ်အဲ့ဒီ၄ပါးထဲမှာမေတ္တာကရုဏာမုဒိတာဆိုတဲ့၃လုံးပေါ့နော်အဲ့ဒီ၃လုံးကပွားတာရှိတယ်ထားတာရှိတယ်ပွားတာရှိတယ်မတူဘူးအခုကပွားတာကိုပြောတာနော်အဲ့ဒီနေရာရောက်တရားမှာပါအခုပရိကံပြုရန်ကမ္မထံပွားများမဲ့ယောဂီတွေကမ္မထံပွားများတဲ့အချိန်တိုင်းမှာကြိုတင်ပြင်ဆင်ရန်အချက်များပေါ့နော်တင့်အပြေတောင်းပန်အပြေတွေ့ရှိရင်တောင်းပန်ထားပါဘာဖြစ်လို့အပြေရှိတဲ့ပုဂ္ဂိုလ်တရားမှာတန်ရှင်းစင်ရတဲ့ဆိုတာဖြစ်နိုင်တချို့ကိစ္စတွေကကိုမသိပေမဲ့အပြေကျွလွန်ပြီးပြီးသားဖြစ်တယ်ဥပမာဆိုပါစို့ရှင်မကိစ္စကိုမှားမိတဲ့တော်ရရထေသားလို့သူရဲ့စိတ်ထဲမှာဒါပြမတယ်လို့မထင်ဘူးသူကကြိုက်ရင်ကြိုက်တယ်ပေါ့မကြိုက်ရင်မကြိုက်ဘူးပေါ့အာမြင်တဲ့အခါမှာသဘောကျငါမိမဖြစ်ရင်ကောင်းမှာပဲလူလူလေးပဲတွေးလိုက်တာတကယ်တကယ်ပြန်ပြီးအကျူပြီးတဲ့အခါမှာပြန်အပြစ်ရှိတော့ခံရတာပေါ့ဒါကြောင့်ဥစဉ်တော့အပြစ်ကကာယကံအပြစ်ရှိတယ်ဝစီကံအပြစ်ရှိတယ်မနောကံအပြစ်ရှိတယ်ဒီဘဝမှာတင်မလားဆိုမဟုတ်ဘူးလေအရင်ဘဝအရင်ဘဝအရင်ဘဝတွေကလည်းပဲမှတ်ခဲ့တဲ့ပြစ်တွေရှိတတ်ပါတယ်ရှင်ပြရဲ့အတိတ်ကမှတ်ခဲ့တဲ့ပြစ်တွေများဒီလိုတော့တောင်းပန်နေစရာလိုလို့လားအော်အရိယာအပြစ်ကင်းစင်ခြင်းတဲ့ပုဂ္ဂိုလ်တရားဖြစ်ခြင်းတဲ့ဆိုရင်ပေါ့နော်တကယ်ဖြစ်ခြင်းလေဆိုရင်ဘာပြည့်မှမရှိတာကောင်းဆုံးအပြည့်ရှိမှတောင်းပန်မှာလားအပြည့်ရှိလို့တောင်းပန်တာမဟုတ်ဘူးအပြည့်ရှိမှမသိလို့တောင်းပန်ရတာမနေ့ကမှားခဲ့လေပြင်မဲ့အရင်ကမှားခဲ့တာပြင်မဲ့ယင်ဘဝမှားခဲ့တာလည်းပြင်မဲ့ရှင်ပြရဲ့အဲ့လောက်ဒီဒီလိုတော့အာရုံစိုက်ပြီးတောင်းပန်ဖို့လိုလားဘာဖြစ်လို့ဒီလောက်ကြည့်တွေးတရတာလဲအပြည့်တောင်းပန်တာဘာပြဿနာမှတက်တာဟောဖို့ဒါမဲ့ဦးဇင်းတို့ဥပမာတွေမှာတော့အဲတချို့ complain ပေါ့နော်အဲပညာလို့သွားတောင်းတယ်ပုတ်တိဆိုတော့သူကရစ်တတ်တာကိုနည်းနည်းလေးသိလားလေးလေးရစ်တတ်လေးလေးရှင်းတန်းကောင်းတာမဟုတ်ဘူးပြအရစ်လုံရင်ပြတ်တတ်တယ်ဘွယ်ဦးလိုမူလီတို့မှာသူကအရစ်ရှိပြီးသားအလွန်ချွန်ကြီးလို့မရဘူးခြောင်သွားတတ်တယ်ဒါကြောင့်မို့လေပညာတတ်ပြီဆိုတော့ပုဂ္ဂိုလ်ခက်ချောင်ချောင်တွေတွေ့ရလိမ့်မယ်အာနာလို့ပြောတာတကယ်ခက်ချောင်ချောင်တွေဖြစ်နေတတ်တယ်ရှိလုံးလို့ဟောပြီအပြစ်တောင်းမှန်ပါပြီတဲ့ဦးဇင်းတို့ဘုရားဝါဒထေရဝါဒနိုင်ငံမှာပေါ့နော်ဩဃာသာခရောကျူခရောချူမဟုတ်ဘူးနော်ခရောကျူကန်တော့ကျူဩဃာသာအပြစ်နဲ့ပတ်သက်ပြီးတောင်းမှန်လည်းရလာမယ်ကျူရလာမယ်ကျူအပယ်၄ပါးကတ်သုံးပါးယပိရှိမယင်း၅ပါးဥပဒေ၄ပါးပြန်နာတင်၅ပါးနာမည်96ပါးမှာကင်းပျောက်ကြဖို့အဲ့ဒါအကျိုးလို့ခေါ်တယ်။ရှိမှအကြောင်းတရားတွေပါတယ်။ဩဃာသာဩဃာသာဩဃာသာကာယကံဝစီကံမနောကံဧကံ၃ပါးတို့တွင်တစ်ပါးပါသောကံဖြင့်ပြင်မာမိသည့်ရှိသောအပုံမှန်တော်ဗမာတွေဆိုတာပေါ့နော်။ဦးဇင်းတို့လည်းပဲဗမာထဲမှာပါတာအမှန်ပဲတိုင်းရင်းသားတဝယ်ပေါ့နော်။ဦးဇင်းတို့ငယ်ငယ်တုန်းကပုံကြောင်းမှနေခဲ့ရတာကိုပြန်အခုလဲပုံကြောင်းမှပါပဲ။တော်တော်ဒီဒီမှမွားတော့လမ်းမလျှောက်နိုင်လို့ဒါအိမ်မှာနေခဲ့ရပုံရှိတယ်။ဇကားတွေပြောတက်သွားတက်လက်တက်ပြီဆိုတဲ့အချိန်ကလေးကနေပြီးတော့ပုံကြောင်းမှနေခဲ့ရတာတကယ်ကိုဦးဇင်းတို့ lifestyle ပေါ့နော်လူတွေနဲ့ကြည်ပြင်းခဲ့တာမဟုတ်ဘူးပုံကြီးနဲ့ကြည်ပြင်းခဲ့ရတယ်။အဲဆိုသူတို့ရဲ့သင်ပေးတဲ့အထက်မှာပေါ့နော်ဩဃာသာ projuli ကအခုရနေတဲ့လူတွေရတာနဲ့ပုံစံမတူဘူးဗျ။အခုအဲယောဂီတို့လည်းသိမှာပေါ့နော်ကိုယ့်ကိုပြန်ဆိုကြည့်ဦးဇင်းတို့ဗမာနိုင်ငံမှာ90ရာခိုင်နှုန်းတော့ဆိုတဲ့ဩဃာသာနဲ့ဦးဇင်းတို့ရတာဩဃာသာတူဘူးမတူဆိုလုံးလုံးကွဲတာတော့မဟုတ်ဘူးမပြည့်စုံတာနဲ့ပြည့်စုံတာပေါ့နော်ပမ္မန်ဆိုတဲ့ပုဂ္ဂိုလ်တွေကဩဃာသာဩဃာသာဩဃာသာတာယကဝစီကမနောကံတပ်ပတော့တာခါရီမှာပြည့်လို့ကိုတန်ပြီးတော့သွားတာတွေ့ရတယ်ပေါ့နော်အရင်ကကိုကိုတိုင်ပေါ့နော်ဆရာလည်းမဟုတ်ပြီးတော့သူများဆိုတာလည်းဂယုံဆိုင်ခဲ့တော့လိုအပ်ချက်ရှိတယ်မရှိတော့ကိုကမသိဘူးကိုစူဇယ်ရှိတာတော့ဆိုတာပေါ့နော်ဒါပေမဲ့အဲ့ဒီမှာလိုအပ်ချက်လေးသွန်တွေ့ရတယ်ဦးဇင်းတို့ရခဲ့တဲ့ဩဃာသာကရောကျူကဩဃာသာဩဃာသာဩဃာသာကာယကံဝစီကံမနောကံ
ဤကံ၃ပါးတို့တွင်တပါးပါးသောကံဖြင့်ပြမမိသည့်ရှိသောဟုတ်တာပေါ့ဩကာသဆိုတာအပြည့်ကိုတောင်းပန်တဲ့စကားနောက်ကလိုက်လာတာပေါ့နော်ရှေ့ကပါဠိဩကာသဩကာသဩကာသအဲ့ဒါပါဠိပေါ့နော်အနောက်ထပ်မြန်မာလာတယ်ကာယကံဝေစီကံမနောကံအဲ့ကာယကံဝေစီကံမနောကံပါတော့မသိပဲနဲ့ဦးဇင်းတို့ကတပါတော့တာအပြည့်အပြစ်မလို့မနဲ့အပြစ်ရှိတယ်ပြောလို့မရဘူးလေ။ဒါကြောင့်ဤကံ၃ပါးတို့တွင်တပါးပါးသောကံဖြင့်ပြမမိသည်ရှိသောဒါဥစဉ်တို့ရောက်ခဲ့တာပေါ့နော်။အခုအသက်ကြီးပြီးတော့ဟိုဆရာလှုပ်လာတဲ့အခါမှာသီလပြီးတဲ့အခါလဲတွေ့ရတယ်။တရားဟောတဲ့အခါမှာလဲတွေ့ရတယ်။ဘာတွေ့လဲဆိုရင်ဤကံ၃ပါးတို့တွင်တပါးတော့တာခတ်သိသောပြစ်တို့ကိုတော့အော်ကံ၃ပါးစလုံးနဲ့တကယ်နဲ့ကျွလွန်တဲ့ပုံစံဖြစ်နေရော။သုံးပါးထဲကတပါးပါးနဲ့ကျွနုံခဲ့မယ်ဆိုရင်ဒါ if ဝကြပဲလေအဲ့ကြောင့်ပြင်မယ်ဆိုရင်ပြင်ပါပြင်ပါမပြင်ရင်လည်းမပြင်ပါပြစားမရှိအဲ့လောက်ဒီ serious ဖြစ်စရာမလိုကိုယ့်ရဲ့စိတ်ကမပြင်ကင်းကျင်တဲ့ဆက်ရှိရင်တော့ပါပြီဩကာသဆိုမတော့မဟုတ်ပါဘူးမဆိုတတ်လည်းပဲရှင်များရေသုံးပါးငယ်ချင်းရေပါကံဝစီကမနောကံဆိုတဲ့ကံသုံးပါးထဲကတပါးပါးနဲ့ပြင်မှရင်ခွင့်တော့ကွာဒါငယ်ချင်းပြောတာပေါ့နော်အဲဆရာတို့ဆိုရင်ခွင့်တော့ပေးပါစရှိသည်ဒါဆိုလည်းရတာပါပဲဦးဇင်းတို့ကဩကာသကရောကျူကိုဆိုရမှုလို့ပြောပြတာပါဦးဇင်းတို့ရတာလေးပြောပြမယ်ဆိုရင်ဩကာသဩကာသဩကာသကာယကံဝစီကံမနောကံဤကံ၃ပါးတို့တွင်တပါးပါသောကံဖြင့်ပြမမိသည့်ရှိသောအဲ့ဒါပါဠိမြန်မာတစ်ဖြတ်ပြီးပါနောက်ထပ်လာတယ်တံပါဒောသဒါပါဠိအဲ့ဒီပါဠိကို translate လုပ်တယ်ခတ်သိမ့်သောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါပြီမှမြန်မာလာပါဠိလာတယ်ပထမဒုတိယတတိယမြန်မာလာမယ်တစ်ချိန်နှစ်ချိန်သုံးချိန်များအောင်တရားယေဒနာတရားယေဒနာသံဃာယေဒနာယေဒနာမြတ်သုံးပါးတို့ကိုအယုတ်တိအလေးမြင့်လဲဆုံးမှုရရှိဖို့ပူဆုံးပူမြော်မှန်လျှော့ပရောပါယရှင်ဘုရားအဲ့ဒီမှာမှန်လျှော့ဆိုတဲ့စကားကြီးပါဒီမန်ကမာနမာနဟာရဟန္တာမဖြစ်ချင်းမကင်းဘူးအော်တာပဲမာနရှိတယ်တက္ကရကမာနရှိတယ်အနာကမာနရှိအခုကိုကနေပြီးတော့တရားကျင့်တော့မယ်ဆိုတဲ့အခါမှာသုံးဖို့အပြည့်တောင်းပန်တဲ့အခါမှာမာနပါကင်းချင်တာဘလောက်သန်ရှင်းစင်တယ်မှန်ချင်ပေါ့ရိုးရိုးဒိဋ္ဌိဝိသေသကင်းချင်တဲ့တဲ့မဟုတ်ဘူးဒေါသကင်းချင်တဲ့တဲ့မဟုတ်ဘူးမာနတိကင်းချင်တယ်အဲ့ဒါမာနတိကင်းချင်တယ်ဆိုရင်ဦးဇင်းတို့ကိုနှုတ်စိတ်သုံးခုစလုံးကမာနကင်းတယ်အဲ့ဒါကြောင့်ဦးဇင်းတို့မြန်မာလူမျိုးတွေရှိခိုးတာကတော့သဘောကျတယ်ပေါ့နော်အဲဒါပေမဲ့လူငယ်တွေကတော့ဒါအောက်တယ်လို့ထင်တော့ပြောတတ်တော့ပါဘူးဘယ်လောက်ဒီမာနချဆိုရင်ဒါဦးဇင်းတို့ကာရကံပေါ့နော်ဒီတိုင်းဟေးတောင်းပန်တယ်ဒီလောက်နဲ့စစ်မပြေဘူးပြောတဲ့စကားတော့ဟုတ်တယ်တောင်းပန်တယ်ပေါ့ကြားတယ်နုနုညာပြောနေရတယ်တောင်းပန်တယ်တော့လက်ကမဟုတ်ဘူးလေနံလောင်းနောက်ပြီးတောင်းပန်နေတော့ဒီပုံစံအကြဒါကြောင့်မန်လျှော့တဲ့ခါမှာကာယကံယောဝစီကံယောမနောကံယောမန်ယောနေလို့တယ်ဒါကြောင့်ကိုကမန်ယောတယ်ဆိုတာသူ့မို့ကိုကမာနလုံးဝမရှိပါဘူးဆိုတာပြကျင်တဲ့နေနဲ့ပေါ့နော်ဥစ္စာရှိခိုးတဲ့ခါမှာဆိုရင်ခြေလက်နှစ်ခုတောင်တို့ငါ့အုပ်ချမ်းမှာတည်တည်ခြင်းငါပြပြည့်စုံစွာမှန်စွာရှိခိုးမည်ဒါဥစ္စာတို့မြမာတွေမှာပေါ့နော်မာနတော်တော်ကင်းသွားတာရှင်မြရဲ့ဒီပုံစံမကြရင်ရောရှိခိုးတာပြတောင်းပန်တာမလုံလောက်ဘူးလားလုံလောက်ပါတယ်လုံလောက်ပါတယ်တာကြီးဆွေးစ်ပစ်စရာတော့မလိုဘူးပေါ့နော်ဒါပေမဲ့ကိုယ့်ဖက်ကနေပြီးတော့တိတိကျကျလေးလုံးနဲ့ပိုကောင်းတာဘာဖြစ်လို့လဲကာယကံနဲ့ပြင်တဲ့အခါမှာတတိယကပ်ပါပြီဝစီကံပြင်တဲ့အခါမှာလည်းတတိယကပ်ပါပြီသားမနှောကံပြင်တဲ့အခါမှာလည်းတတိယကပ်ပါပြီသားတတိသုံးခါပါတဲ့အတွက်ဒီလူဘလို့နင်းနေမှာအခုလိုပဲဇာကြောင်းမရှိတော့ဘူးလေကိုကိုပြင်ရတော့မယ်ဆိုတဲ့အခါမှာတတိယကပ်ဖို့လိုလာတာကိုဗျာဒါကြောင့်ဘုရားချီကိုတဲ့အခါအပြည့်တော့မယ်ကဦးဇင်းတို့တအုပ်ချီတာပါသူကသင်ပေးတယ်ပြိကရာမချီဘူးသူကလက်အုပ်ချီမှုကြာငုံဖြိုးသူတဲ့ကြာငုံလေးလို့ပေါ့နော်ဒီလိုရှိခိုးမရဘူးရတာပေါ့ရတယ်ရတယ်ဘလောက်ပဲ complaint တက်တယ်မှန်တာကြီးပါပဲဒါပေမဲ့ဒီလိုလေးလှုပ်လိုက်တော့မြင်တဲ့ပုဂ္ဂိုလ်တတ်တာဒိုးစီတယ်ကိုကအာရုံစိုက်ပြီးတော့ပေါ့နော်
တတိယတတိကြာကြာလောက်တဲ့အခါမှာတတိကမြဲလာတယ်ဝိရိယဆက်ရပါတယ်တတိတို့ဝိရိယဆိုတာဘိုးနော်တတဝိရိယတတိသမာဓိပညာနော်ဒါကဥစ္စာလို့တရားမထိုင်ခင်ကလေးကနေပြင်းနေတာယောဂီတို့ကထက်မတွက်ဘူးတိတ်ရှော့တွဲတာပဲခင်ဘူဘလုံးဆောင်ရှိခွင့်ပြီးပြီဒီလောက်မတွက်တာမှန်တာဘောကိုယ်ကုသလို့ချင်းကုသမြတ်ရအောင်လုပ်ရတာပေါ့နော်အာကုသရပြီးပြီရတယ်နည်းနည်းရရင်ကိစ္စမရှိတော့ကိစ္စမရှိတမုစုံကမန်မာနရော့ပြီးတော့ကိလေသာကင်းတဲ့အထိမြုံလင့်ထားရင်ကိုယ်ရဲ့အပြောအဆိုအလုပ်အကံအနေထိုင်အတွေ့အကြုံအားလုံးဟာတအားကိုမန်မာနကင်းတဲ့ပုံစံပေါင်းတယ်ဖို့ရုပ်ကိုလိုအပ်တယ်။ဒါကြောင့်မို့ရှိကိုတဲ့ကံမှာလည်းတောင်းလေးဒီလိုလုပ်ပြီးတော့ပေါ့နော်။မြင်တဲ့ပုံပေါ်လည်းသိချီညိုစရာကောင်းတာပေါ့နော်။ပြီးတော့ရှိကိုတဲ့ကံမှာလည်းပဲခြေလက်နှစ်ဖိုးတောင်းဒူးပေါ့နော်။အာဒါမျိုးမရှိခွင့်ပါပြတော့မဖြစ်ဘာမှဖြစ်ပါဘာမှဖြစ်ပါဒါမဲ့မာနကကာယကံမှာမရောပဲဖြစ်နေတတ်တယ်။ရှင်မရဲ့နိုင်ငံသားတွေဒီတော့တွေ့ဘူးတာပဲရှိကိုတာမရှိဘူးတာ။ဟောလုံးနေကြမဟုတ်လို့မလုံးတဲ့ပုံကိုနဲ့လုံးတဲ့ပုံဘာဖြစ်လို့တောတောနှမ်းရတာလဲ။ကိုယ်ကလုံးတဲ့နေတာပဲလုံးတဲ့လုံးလိုက်ပေါ့။မလုံးတဲ့သိတဲ့ပုံကိုကြာဒီပြင်းနဲ့ပြင်ပေးရတာလေ။သူတို့တခါကျတရားထိုင်တာလူကြီးထောင်ပြီးတော့ထိုင်တာမျိုးသူတို့တက်တက်လုံးကလက်ထိုင်နဲ့ထိုင်ကြတာလေဗျာအောက်မှာထိုင်ကြတာမှမဟုတ်တာခမင်းစားတာစားကလက်ထိုင်နဲ့ထိုင်စားတဲ့ပုံပေါ်လို့ဆိုတော့သူကချားစရာမှမလိုတာဗျာဥစဉ်တော့ခမင်းစားစပွဲကအောက်မှာနေနေနဲ့ထိုင်ရတာကိုဒါခါချာလေကိုယ့်ရဲ့ရိုးရာကိုဗျာအဲ့ဒါကိုမတူတာတော့တော့နှိုင်းလို့မရဘူးနော်သူတို့ရဲ့စိတ်ထဲမှာမာနတာရောနေလေရောနေမှာပေါ့နော်သာသရှင်များယေဒီရောလက်အုပ်မချိပဲနဲ့မာနာရောနေမယ်ဆိုဆင်းပြေတာပြေတယ်ဒါမဲ့ပုဂ္ဂိုလ်အတိပို့တော်ရတယ်ဗျတတိနဲ့ကပ်ပြီးကြည့်လိုက်မှာကိလေသာရှိနေမရှိနေသိတာကိုဗျာဒါကြောင့်မို့တတိနဲ့ကပ်ပြီးတော့ပေါ့နော်တေးသေးကြကြလေးဦးဇင်းတို့လက်အုပ်လေးချီးပြင်းကြောပေါ့နော်ကြောတဲ့ခါမှလည်းပဲဩကာသနဲ့ဆိုပြီးတော့ကြောပေါ့ပုံပြေဆုံးတာပေါ့သာရှင်များယေဩကာသကြောဩကာသမဆိုနဲ့ဘုရားရှင်အဆင်မပြေလားပြေတာပါပဲ။ဒါပေမဲ့ဩကာသနဲ့ဆိုလိုက်တော့နှုတ်ကလည်းပဲယဉ်ကျေးပြီးမာနာကင်းတယ်ဆိုတာပြမိတာဖြစ်သွားတာပေါ့။ဘုရားတော်နှုတ်နဲ့ယဉ်ကျေးကိုလိုတာဘူးဗျာ။ဒါမှမာနာကတကယ်ရောမှာလေ။ဒါကတော့ကိုယ်တို့ရေးရနဲ့ပတ်သက်ပြီးပြေးဆုံးစေခြင်းလုံးလို့ပြောတာနော်။မလို့ရင်ဘာဖြစ်တော့ဘာမှဖြစ်မှာ။လွတ်မှာဖြစ်ပါအောင်။ဒါမှစီကံ့တော့ပဲရှိပါမယ်။ကိမစားတဲ့ခါမှာဗိုက်တဲ့တမင်းဝင်ပြီးတာပါပဲဆိုခြေပဲမန်းနဲ့ပတ်သက်သိစရာမလိုမှန်တယ်ကိစ္စမရှိရတယ်ဒါပေမဲ့ကိုယ့်ရဲ့စင်တန်းကိုလူရှိမှပေါ်ပြတဲ့ခါမှာဘလောက်နှိမ့်တယ်ဘလောက်မြင့်တယ်ဆိုတာကိုပြောစရာမလိုသူများသိသွားတာပေါ့အဲ့ဆိုမာနလူလိုကြော်လာမျိုးလားဆိုတော့မေးစရာမလိုတော့ဘူးပေါ့ယောဂီတို့ကလည်းသိမှလည်းမဟုတ်ပါဘူးဩဃာသာကရောကျွနဲ့ကရောတဲ့ခါမှာဘာကိုလှုပ်လုံးမှန်းလည်းမသိဘူးဆိုတော့ဆရာမပြေဘူးဒီတိုင်းပဲအနောကံမနောကံဆိုတာစိတ်ကိုပြောတာလေမုဒုအနာတိမာနီစိတ်ကလည်းတိတ်လူညံ့နေရမယ်မာမာနလုံးဝပထားပါနေတယ်ဒါမှအပြစ်ကိုတောင်းမှန်ရမှာပေါ့ဘုရားရှင်ကမဟုတ်ပဲနဲ့ရိုးရမလို့သာအပြစ်ရှိလို့သာတောင်းမှန်အပြစ်ရှိလို့တောင်းမှန်တာမျိုးမဖြစ်စေနဲ့အပြစ်ရှိလို့တောင်းမှန်တာလည်းပါတာပေါ့နော်မဖြစ်စေနဲ့ဆိုပြောတာအပေါ်လို့ဖြစ်သွားမှလည်းဆိုတဲ့နောက်ထပ်အပြစ်ရှိလာမှဆိုလို့တောင်းပန်တာဖြစ်ပါစေပြောလို့မရဘူးနောက်ထပ်မှိုင်းမအောင်ပါဘူးဘာမှပြောလို့ရှိရလေကောင်းခေါ်ပြီးမှတောင်းပန်တာမျိုးအင်းခေါင်းပြီးလို့တောင်းပန်တယ်ဆိုတာတဲ့ခေါင်းမိမှဆိုလို့တောင်းပန်တာကဘုကောင်းတာပေါ့ဒါကြောင့်မို့ဥစ္စာတို့စိတ်ကိုလည်းပြင်ပေးလိုက်ပါအဲ့ဆိုရင်မနောကံရောဝစီကံရောကာယကံရောမက်ဖြစ်နေတယ်ပြည်ဒီလူဟာတကယ်မာနကင်းခြင်းတဲ့ခိလေသာကင်းခြင်းလဲဆိုတာမေးစရာမလိုအောင်ပြေဆုံးတာပေါ့အခုဒါလေးသင်ထားတာလေးတွေနည်းနည်းလေး view ဆိုက်ပြီးတော့ကိုယ့်ကိုယ်လည်း view ဆိုက်ပေါ့နော်သူများလည်း view ဆိုက်ကြည့်ပုံစံကြားလားမကြားလားဆိုတာမကြားတာမြင်များတွေ့ရတယ်အဲ့ဒီပုံကိုယ်တွေကပဲသူကကိလေသာကျင်းနေတယ်ကိလေသာကျင်းနေကာယကံဝစီကံလောကမှာတတိကတ်ထားရတယ်မာနကျအောင်စူးစမ်းနေတာပဲဒါမှကိလေသာကျင်းမှာပေါ့လို့အလုံးချင်လို့ပြီးတော့ကိလေသာကျင်းအော်ဘယ်နဲ့ဗျာမောချွှေကိုလည်းမဟုတ်မိဘအမွေလည်းမဟုတ်တရားဆိုတာကိုကျင့်လို့ရတာမျိုးဝိဇ္ဇာစရဏသံပန္နတိအတိနဲ့အချင်းပြည့်စုံမှရတဲ့အရာတရားသိုံနဲ့လည်းတရားမရဘူးကျင့်လို့လည်းတရားမရဘူး
ဒီဘီတင်ယုံနေလည်းမရဘူးဒီဘီကျင်တာပြည့်အောင်ကျင်ပါတံပန္နာဆိုတာပြည့်အောင်ကျင်ပါပြန်တမတရားရပါဘို့နော်ယောဂီတို့ဒါကြောင့်မို့တရားနဲ့ပတ်သက်ပြီးသင်ယူတဲ့အခါမှာပေါ့နော်တိတိကျကျလေးသင်ယူပါငါတို့မှအချိန်မရှိတော့ဘူးသွားမလုပ်နဲ့ကိုယ်ဘာရဓာတ်လို့ဆရာမဟုတ်ဘူးအာရဓာရုစီရတော့ဟုတ်တယ်သူကတော့နောက်ဆုံးဘွားလည်းဖြစ်နေတယ်ဒီနေ့မနေ့ပဲသေတော့မေးတဲ့ကျဘုရားလျှောက်တာဗောရှင်ဘုရားရေဒီရဲ့အဲဆိုတာမနေ့သေးမလားနေ့သေးမလားမသိပါဘူးဘုရားဒါကြောင့်မတရားဟုတ်ရင်ဟောပါကိုကကြာခဲ့ပြီလေအခုထိမသေးသေးဘူးအဲ့ဒါကြီးအဲ့ဒါကြီးငါတို့ကအသက်ကြီးပြီဆိုတော့ငါတို့မှအချိန်ရှိတော့ဘူးဘုရားမြင်မြင်အောင်လုပ်ပါတရားမြင်မြင်ရအောင်လုပ်ရတာပေါ့တရားမှန်အောင်လုပ်ရတာမျိုးယုံကြည်သူရဲ့အခုကမဟုတ်ဘူးတရားမြင်အောင်လုပ်တယ်ဘေးအမြန်လမ်းမှာမန်းလေးသွားတယ်များထင်နေလားမသိရံကိုပြန်လာလည်းမထင်နေလားမသိသူတို့ကိုသူတို့အမြန်သိလို့ချင်နေရတာတရားမှမြန်ဖို့မဟုတ်ဘူးမှန်ဖို့ကာယကံဝစီကံမနောကံသုံးပါးစလုံးမှန်နေတရားရဖို့ကနှိစက်တာပေါ့ယုံကြည်သူရဲ့နော်ဒါကြောင့်မို့သင်ယူပါသင်ယူပါအဲ့ဒါဝိစာသင်ယူပါပဲပြီးရင်စရဏဒါတော့ protocol ပေါ့နော်ပြီးတော့ကျင့်ပါပြောင်းခြင်းအမှ perfect ဖြစ်တာနော်ဟုတ်ပြီအပြည့်ကိုတောင်းပန်ရန်ဒါတော့ယောဂီတို့ဧတဝင်တော့ဒါအပြည့်တောင်းပန်တော့ရှိပြီသားပါသူဆုခိုင်းပါလိမ့်မယ်ခိုင်းဩဃာဒဂရောယုနေဂရောဇာနောင်နောင်ဘောနော်ကိုအိမ်မှာအလှူလုပ်တဲ့အခါတိုင်းဩကာသကရောယုနဲ့ကရောချလို့ပြောတာတခြားမဟုတ်အပြည့်ရှိတဲ့မြအာလုံးခွာချလိုက်တော့တောင်းပြောတယ်အဲ့ဆိုရင်တည်တည်ကြကြလေးရှိခိုးပြီးတော့လေအပြည့်ကိုတောင်းပန်နံကျူစားကြငါမှလေအတိတ်ကအပြည့်တွေရောအခုဘဝမှာရှိတဲ့အပြည့်တွေရောအခုဆိုရင်ငါမှခြေသွားပြီငါအပြည့်တောင်းပန်ထားတာလေကိုကိုကိုနှိမ့်သိတတ်ဖို့လိုအပ်တယ်ကိုယ်မဟုတ်ဘူးအားရနဲ့အရှိကိုယ်ဆိုရှိကိုယ်ကတော့ဆိုတော့ပြီးသွားတာပဲတခါကျရင်လေအဲ့ဒီရိုးရာတို့ယဉ်ကျေးမှုတို့ပါလေအတိမပါတော့အဆင်မပြေဘူးပြန်ဗမာတွေကရိုးရာလည်းရှိတယ်ယဉ်ကျေးမှုလည်းရှိတယ်ဒါတော့ယဉ်ကျေးမှုပေါ့နော်အဲ့ဒီယဉ်ကျေးမှုကအတိပိုင်းပုံမကောင်းဘူးလားနော်အဲ့ဒါကြောင့်အပြစ်ကိုတောင်းပန်ထားလိုက်ဘာဖြစ်တော့အရှင်မြတ်ရောက်တာနဲ့တရားထိုင်လို့မရဘူးလားရတာပေါ့အခုလောက်တာရောမတရားလုပ်နေလို့လားတရားလုပ်တာပဲလေကာယကံဝစီကံမနောကံကိုအပြည့်ကင်းအောင်တတိတိကပ်ပြီးတော့ပြည့်တယ်ခြေဖြောင်းနေတာလေတရားမဟုတ်ဘူးတဲ့လားမေးကြည့်ပေါ့နော်မေးကြည့်ပေါ့ဦးဇင်းတို့ပြောတိုင်းလည်းမယုံပါနဲ့ပြောတိုင်းယုံရမယ့်ထဲမှာလူမပါဘူးဗျာပြောတာကိုနားထောင်ရတယ်ပြီးရင်လေးလာသုံးသပ်ပြီးမှဆုံးဖြတ်ပြီးကျင့်သုံးရတာမျိုးဟုတ်ပြီတခုရသွားပြီအပြစ်တောင်းပန်ရင်ဟုတ်ပြီနော်နံပါတ်2ဒီလာယူရှင်ဟုတ်ပြီနော်နှစ်မျိုးရှိတယ်ဒီလာယူမှာတကယ်လို့ဒီလာယူပြီးသွားရင်ပြန်လဲစင်ချင်ရန်ဆိုတာချက်ရှိတယ်ပြန်လဲစင်ချင်းနှစ်မျိုးเนาะယူသီလကစင်ချင်းသီလနဲ့မတူဘူးယူသီလကနှုတ်နဲ့ယူတာယောဂီတို့သီလယူမယ်ဆိုပါဆိုရေးတာမှာဆိုဘလက်စတော့သီလယူတာလေဒီခုမှာပေါ့လေယောဂီတို့ဝင်းနေတာပဲအဲ့ဒါအများနဲ့ဆိုတဲ့အခါမှာတတိပဉ္စမပါတာကိုကရိုးရာဖြစ်နေတော့လေဗဇက်ကအကျင့်ပါလို့ဆိုတာအမန္တိရီဒရာနိငါဒရာနာအာဘောရဒနာကေနောပနာတိဝရမနာစူကြမှာပါပဲဘလောက်တိတိကမကကိုကိုပဲတည်မယ်ဘုဇင်တော်ကပေးသူပေးသူတော့ပြောမှာပဲအင်းယမဟံဝရမိတံဝရေဒရဏဂမနံပရိပௌနံအာဒါအာမပန္တိအာမပန္တိအာမပန္တိပဲခြားတာပဲအာမပန္တိဆိုချက်မို့ promise ပရိတိပါစီမယ်လို့ပြောတာပရိပေးတာယောဂီတို့လည်းဘာမှမသိဘဲနဲ့အာမဘန်တွေအာမဘန်တွေချပစ်လိုက်တာပဲခြားတာခြားပြောကိစ္စမရှိဘူးเนาะမသိလို့ပါဗျာအေးတရားကျင့်တာမသိလို့လည်းကျင့်တရားရမှာလားသူတို့ပဲပရိသတ်ဘာကိုသိနေတာသူတို့ပဲရှိတယ်လေအဝိဇ္ဇာပိစယသင်္ခါရအမလေးအဝိဇ္ဇာဆိုတာ
တန်ရာရကောင်းမတိဘနဲ့သွားတဲ့ပုဂ္ဂိုလ်ရဘလောက်မှားတယ်ဆိုတာမဲသူတို့ပဲပြောနေသူတို့ကိုယ်နဲ့တကယ်တကယ်တရားကျင့်ဖို့လုပ်တဲ့အခါသူတို့လောက်မသိတာသူတို့ပဲရှိတယ်အဲ့ဒါကိုသူတို့ပြောလို့မပြီးသေးငါတို့ကနိဗ္ဗာန်ရောက်ကြတရားကျင့်နေတာလေစူတောင်းနေရှင်မဒီကတောင်းတာပဲစူပါနော်သီလယူလိုက်ဟုတ်ပြီယူသီလကကြောက်တော့ယူတတ်တယ်တခါကျရင်သီလတက်ပြည့်တဲ့ပုဂ္ဂိုလ်ကထိနေတာမျိုးလည်းရှိတတ်တယ်တခါကျအစင်မပြေတာမျိုးလည်းရှိတာကြုံတတ်တာပေါ့နော်။ဘာလို့ဆိုအမြင်နဲ့ဆရာတော့ပြေးတာမှာဟုတ်တာ။အဲ့ဒီချိန်မှာဆိုတော့ခီရင်နေတာလည်းရှိရှိမှာပဲ။ပြောလို့မရဘူးလေ။ဘယ်လိုလဲ။တိလာယူတိလာတော့ဟုတ်သွားတာပေါ့။ဦးဇင်းတော်ကတိလာယူတာတခြားကြမဟုတ်ဘူး။မဲခင်ရှိပါမှာပေါ့နော်။ပညာမဲခင်နဲ့တမာတိမဲခင်ကိုတန်ရှင်းစင်ကြအောင်အထောက်ခံပေးတာတိလာမဲခင်ပေါ့လေ။အဲ့ဒီတိလာမဲခင်လေးဦးဇင်းတော်ပြန်စင်ခြင်းပေးရတယ်။ဟုတ်ပြီယူပြီးသွားပြီဟုတ်ပြီနော်ဩဃာတနာနဲ့ပြောပြီးသွားပြီပြီးတော့ပါလေဒီလိုက်ယူပြီးသွားပြီတရားထိုင်ရင်ရောက်လာပြီဆိုပါစို့ဟုတ်ပြီထိုင်တော့အရာနဲ့ပြန်ဆက်ပြီဒါပေမဲ့ပြန်စင်ချင်ပါလေပြန်စင်ချင်ဆိုမျက်စိမှိတ်ပြီးတော့ကိုယ့်ကိုယ်ပြန်ပြီးတော့ဆင်ချင်တာလေဘယ်လိုဆင်ချင်မလဲဒါလေးတော့သိသိထားတာပေါ့နော်အဲ့မှာဥစ္စာလို့ဆိုတဲ့မှာပါပါတယ်ပါဏာတိပါဒဝေရမဏိဒိဋ္ဌာပရံသမာတိယာမိသမာတိမျိုးဆိုစောက်တည်တယ်ပြောတာပေါ့နော်သူ့သက်ကိုတတ်ခြင်းမှရှောင်ခြင်းမှုတိတ်ခါဖို့အကျင့်ကိုစောင့်တည်ပါတယ်လို့ပြောတာအဲ့ဒါကယူထားတော့ကလေပြင်ဆင်ခြင်းတဲ့ကမှာဒီလောက်နဲ့မလုံတော့ဘူးပါဏာတိပါဒဝေရမဏိဒိဋ္ဌာပရံသမာတိယာမိဇာတ်ထုတ်မဆုံးနဲ့နော်ယောဂီရောအဲ့ရတရားထိုင်နေငါတို့ဆရာတော်ကသင်ပြတာဒီလဆင်ခြင်အောင်ပါတယ်ဟိုမှာဘေးကထိုင်နေကြမျက်စိမှိတ်ပြီးတော့ကြွကြပါဏာတိပါဒဝေဒပိသိခမရသမာတိယမိသွားမလုံးတဲ့မျိုးဆင်ခြင်တယ်ဆိုတာဉာဏ်ကိုပြောတာနော်အဲ့ဆိုဉာဏ်ထဲမှာစိတ်ကိုထက်သမုတ်စိတ်ထဲမှာဉာဏ်ကိုထက်ပြီးတော့ပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာပဲပါဏာတိပါဒဝေဒပိသိခမရသမာတိယမိအသက်ရှိတဲ့သတ္တဝါရဲ့အသက်ကိုပေါ့နော်သမုဒ္ဒရဝအသက်ကိုတီးလို့ဖြစ်ဖြစ်မတီးလို့ဖြစ်ဖြစ်တတ်ဖို့သလားမတတ်ဖို့ဘူးလားပြန်စင်ချင်းတခါကျရင်မတီးဘဲနဲ့တတ်မိတာလည်းရှိတယ်မတီးဘဲနဲ့တတ်တာရှင်များရင်ဒါအပြစ်လားအပြစ်တော့မဟုတ်ဘူးလေကိုကိုစပြန်တတ်တယ်ဗျအဲငါမှားပြီဆိုတာမျိုးဖြစ်တတ်တာကိုနော်အဲကြောင့်တီးလို့ဖြစ်ဖြစ်မတီးလို့ဖြစ်ဖြစ်သတ္တဝါရဲ့အသက်ကိုတတ်မိသလားမတတ်မိဘူးလားတကယ်လို့ပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာတတ်မိတယ်လို့ထင်ရင်ပြန်ယူလို့ရပါတယ်ပြန်ဆောက်ကြည့်လိုက်အော်ငါချင်းခုနတတ်မိတာကိုင်းနဲ့တည်သွားတာကိုကိုစားပြဖို့တဲ့ဆင်ချင်တာမဟုတ်ဘူးเนาะရှိတဲ့အပြစ်တွေကိုဖာထေးပြီးတော့ပြင်ဆင်ဖို့အတွက်ပြန်ဆင်ချင်တာเนาะယောဂီတို့တရားကိုလုံရင်နဲ့မတရားကိုကိုစားဖြစ်ရင်မှားတယ်เนาะယောဂီတို့ဒါလို့သတိထားเนาะအဲ့ဒါကြောင့်ပြန်ဆင်ချင်လိုက်တကယ်လို့အဲ့လိုဆင်ချင်တဲ့အခါမှာအာရပါရတက်ခဲ့တာပဲဖြစ်ဖြစ်သုံးမဟုတ်တတိကင်းလို့ပြီးတော့တက်ခံပြီးတာပဲဖြစ်ဖြစ်အဲစားမျိုးပြီးသွားပြီ it's gone တက်ပြီးသွားပြီအခုပြန်ဆင်ခြင်းတဲ့ကမှပြန်ဖြစ်ရတယ်အဲ့ဆိုရင်တကယ်လို့ပေါ့နော်ကိုကတက်ပြီးခဲ့တယ်ဆိုရင်ဟောငါသီလနဲ့ပတ်သက်ပြီးဟာကွယ်လေးကိုရှိနေပါလားဒါကြောင့်ပြန်ဖြစ်မယ်ပေါ့ပြန်ဖြစ်တဲ့ကမှလည်းထုတ်မဆိုနဲ့နော်ကိုယ့်ရဲ့စိတ်ထဲမှာပဲပါဏာတိပါဒဝေရမဏိဒိဋ္ဌာပရံသမာတိယာမိပါဏာတိပါဒဝေရမဏိဒိဋ္ဌာပရံသမာတိယာမိပါဏာတိပါဒဝေရမဏိဒိဋ္ဌာပရံသမာတိယာမိသုံးခါလောက်ပြန်ဆောက်ပြီးလာဒါကိုယ့်ကိုယ်ကိုနှင်းသိမ့်မှုပေးတာဘေးကလူတွေရဲ့နှင်းသိမ့်မှုကိုလူတွေလုပ်ချင်ကြပါတယ်ဒါပေမဲ့ကိုယ့်ကိုယ်ကိုနှင်းသိမ့်မှုပေးတာလောက်ကျင့်တတ်စရာကောင်းဘယ်သူတွေကိုယ့်ကိုနှင်းသိမ့်ပေးပေးပြန်ခဏလေးပဲကောင်းတာဘာဖြစ်လို့သူမြတ်နေသိမ့်မို့ကိုမြွန်လင်းနေကြတဲ့ကကိုနှင်းသက်သိလို့ပေါ့ကိုကိုနှင်းသက်သွားရင်ဆင့်ပြေးသွားတယ်တရားဆိုတာပဲဒါကိုတတ်တာလို့ကသုံးတာပေါ့နော်ယုံကြည်လာတာတအားကိုယုံကြည်သွားတာအဲ့ဆိုရင်ပါဏာတိပါဏာနဲ့ပတ်သက်ပြီးတော့ဟာငါမှလုံးဝလုံးဝအပြစ်ဆိုတာခင်းသွားတာပဲဒါပီတိခေါ်တယ်တရားယာချင်းရဲ့အကြောင်းတည်းမှာပီတိပါတယ်ဗျတကယ်လို့ပေါ့နော်မကျွလွန်ခဲ့ဘူးဆိုရင်ဘယ်လိုလုပ်မလဲတစ်ခါပြောမယ်မကျွလွန်ရင်အမလီငါလီပါဏာတိပါဒသိက္ခာပုနဲ့ပတ်သက်ပြီးလုံးဝကျွလွန်မှုတယောက်မဖြစ်ဘူးပဲဒါလဲပီတိတမျိုးပဲပြောနော်ဒါပါဏာတိပါဒဒ
ီလိုပဲအာဒိနာဒနာဝေရမနေတခါမှာသမာဓိယာမိအေးဘုံထားဆိုနေတဲ့တတိထားပေါ့ယူမိတတ်တာကိုယူမိတတ်တာကိုစားမိတတ်တာကိုအဲ့ဆိုတော့ကိစ္စမရှိဘူးလေယူပြီးပြီစားပြီးပြီဆိုရင်ဆင်ခြင်ပေါ့ပြီးရင်ပြန်ဆောက်တည်ပေါ့အပြည့်ရှိရင်ဆောက်တည်လိုက်ပါအပြည့်မရှိရင်ကျေနပ်လိုက်ပြာကာမေသမေသာသာဝေရမနေတဲ့ခမရတမသမာရိယမိလောစရာမလိုဘူးနော်ယောဂီတို့ပြောပြီးသားမြန်ဖို့မလိုမှန်ဖို့လိုတာဖြည်းဖြည်းချင်းစင်ချင်ရတယ်ယူတိလကတော့ရှေ့မှာပြီးသူရှိတာရင်ကိုနဲ့တူနေယူသူရှိတာကြာကိုနှင်းနေလို့မရဘူးနော်အမလီရှင်များလိုပဲပြောတယ်လေမြန်ဖို့မလိုမှန်ဖို့လိုတယ်ဆိုသူများဘလိုပဲဆိုဆိုဒီတော့ပါနာတိပါတာသွားလို့နေမေတ္တာတုံးတဲ့ပုဂ္ဂိုလ်မှာနော်ဒါကြောင့်မို့အများနဲ့ဆိုရင်အများနဲ့ကြည်အောင်လက်လေးကြီးတွေနေတတ်ပါစေသာဘာသာတာနော်ဒါလေးသတိထားအောင်အခုဆင်ခြင်ဖို့တည်းပြောနေတာယူပြီးပြီဆိုရင်တရားထိုင်တဲ့အခါမှာပြန်ဆင်ခြင်ပါရှင်ပြရေဘရောဒီရောတရားထိုင်တဲ့နေရာရောက်မှလဲသွားနေတာပြီးတော့မြင်မြင်သွားလို့မရဘူးလားကလေးလေးဥမာမြင်မြင်သွားချင်တာပေါ့ကလေးကိုလေကျော်အင်းရှောက်လောက်ပြေးနေတာပေါ့လမ်းမှာမလျှောက်တတ်သေးတာလက်လေးကိုတွဲပြီးတော့ပြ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 ရှောက်နေရတာပေါ့ဗျအားမလို့အားမရတော့မဖြစ်နဲ့ဗျအဲ့လိုတွဲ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 ရှောက်တာကနောက်ဆိုရင်လေလိုက်ဖက်လို့မမိအောင်ညံလာလိုက်မယ်ယောဂီတို့ရဲ့နော်ဒါကြောင့်မို့ဒီခံပါဒီခံပါနော်စိတ်ရှည်ရတယ်ဗျစိတ်ရှည်တာနဲ့ဒီခံမှုတစ်မျိုးပဲရှင်ပြရဲ့မြင်မြန်လူကျင်လိုက်တာပေးရမှမြင်မဲ့မရဘူးတရားတစ်ခုတော့ရှိတယ်မြင်မြန်သိကြရတော့ရရမှာတိုက်ပေါ်ကိုစံတန်တန်းသိပြောအဲ့ဒါတော့ယုံရတာမဟုတ်ဘူးကြိုကြမ်းပြီးတော့ပြန်ရှင်းတယ်ဘလို့မှလုံးလုံးမရဘူးဘယ်ဟာမှမြင်တာမကောင်းဘူးမှန်တာကောင်းတယ်ဟုတ်ပြီနော်အဲဆိုရင်ဖြည်းဖြည်းချင်းစင်ချင်းဘုဒ္ဓဝါဒဝေရမေတ္တခဗရသမာဓိယာမိဒူရမေရယဝေရမေတ္တခဗရသမာဓိယာမိစသည်ဖြစ်ပေါ့နော်တိတိယယစင်ချင်းရှင်မြတ်ရေအဲ့ဒါစင်ချင်းနေတာပြောအနာပါနာရှုဖို့အချိန်ရလို့လားအခုသမာဓိရနေပြီလေကိုယ့်ရဲ့စိတ်ကဘယ်မှမသွားတော့ဘူးသီလဆင်ခြင်တဲ့အတွက်သီလနုဒတိတော့ယောဂီတို့အဲ့ဒါကိုသူကတရားမှတ်တယ်လို့မထင်မှားလိုက်လေနော်သာနုဒတိနေတ္တာဆိုရှိသေးတယ်ဗျာသောတာပန်ပုဂ္ဂိုလ်တို့ရဲ့ဥပုဒ်ကိုခေါ်တယ်ဥပုဒ်ဆိုတာချောမှာမဟုတ်ဘူးစွထားတာအဲ့တော့တပါးပါတယ်ဗျာသီလဆင်ခြင်တာနော်ဒီလားမြဲတာတရားထိုင်တဲ့အချိန်ကစပြီးတော့သမောသမာဓိထူထောင်တဲ့အချိန်ကစပြီးတော့ဒီသီလနဲ့ပတ်သက်ပြီးစင်ချင်ဖို့မမေ့ဖို့လို့သူတို့ရှောင်သီလဆောင်သီလနဲ့ပတ်သက်ပြည့်စုံဖို့လို့ရေပြည့်စုံဖို့လို့ရေယောဂီတို့ရဲ့နော်ရှောင်တာကပြည့်စုံတယ်မငင်းစရာမလိုဘူးဆောင်တာကပြည့်စုံဖို့လွယ်ဆောင်တာကြတော့တခုရှိတယ်အပ္ပစာယနာအပ္ပစာယနာဝေယဝိသယောဂီတို့ကတရားခံနေတာမှာတို့ဝေယဝိသလွတ်စရာမလိုမထင်နိုင်နဲ့နော်သီလယူထားတာသီလစောင့်တည်ထားတာဥစဉ်တော့ဗမာနိုင်ငံမှာကိုယ်တွေးလိုက်တယ်တော်အာနာကြီးတယ်ပြဇုံးမတင်ထားတာဥစဉ်ကွန်မန့်လေးပါလဲဖတ်ကြည့်လိုက်တယ်ဘာထုံးချက်ရှိလို့ခံစားမှုတွေပေါက်ထွက်လာလဲဆိုတာခုံကြီးကြောင်းနားမှာနေရတာအာကုသို့ညားလိုက်တာပြင်မမြင်ရဲ့ဘာကြောက်လဲဆိုစဉ်လို့ရှင်ရှာကြည့်တယ်ပါစနာတိလားချုံနေကြတာအခုကမိရလာတာမဟုတ်ဘူးမိမလာတော့ညားအရာသိခက်တယ်ညားအရာခက်တဲ့ခါမှာမိလာလာမလာလာလေမနဲ့လင်းကာစားလေသူမဟုတ်ဒီစနာကြောပြီဆိုရင်အေးအေးအပြန်စားပြီးတော့အေးလို့ကောင်းတာဟုတ်ဗျတ냐လို့အေးလို့မရခဲ့တဲ့ပုံကိုတယောက်ကမနေ့လင်းခံဒီမှာအာပါအိပ်မိတယ်ဆိုပါစို့ဒါပြိမဟိုမှာအတန်ကျိန်းနေပဋ္ဌာန်းယောတာတွေအဲ့မဲ့တချို့ကွန်မန်ရေးတာတွေ့တယ်ပဋ္ဌာန်း၃ရက်ဆက်တိုက်ယောတဲ့အတွက်အာဒေါသဖြစ်ရတာတွေရောဒါလေးစားမှုမရှိတာအပ္ပသနာဆိုအလေးချင်းတော့အလေးချင်းတိလဟိုလူတွေနားမလဲတာလားမသိတိလဆိုအလေးချင်းဘာလေးချင်းဆိုကောင်းတဲ့အလေးချင်းမကောင်းတာကိုရှောင်တာလည်းပဲကောင်းတဲ့အလေးချင်းပဲကောင်းတာကိုဆောင်တာလည်းပဲကောင်းတဲ့အလေးချင်းပဲပြောမှာပေါ့ငါတို့ကကုသိုလ်လုပ်နေရတယ်အဲ့လိုသာပြောကြည့်ဆိုရင်သူများအိမ်ပေါ်မှာတက်ပြီးတော့တီမိုင်းတော့ထောင်းမယ်လေ
မင်းတို့ပြောစီခြင်းတော့ငါတီးတာလေမရမလဲဗျာတမာတိထူထောင်တဲ့ပုဂ္ဂိုလ်တွေအေဂျင်စွာနေခြင်းတဲ့ပုဂ္ဂိုလ်တွေအေးစိနေခြင်းတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးမှာအများကြီးနော်ကိုကိုသူလိုခြင်းလဲဆိုတဲ့စကားတစ်ခုနဲ့တေလာပြည့်စုံသွားတာမဟုတ်ဘူးခက်ခဲရကြည်ရဲ့လူတွေကလေပါဏာတိပါဒရှောင်ကျင်နေတာပဲအာရဏနာနာရှောင်ကျင်နေတာပဲကာမေသုဆက်ဆက်ရှောင်ကျင်ဒါကွယ် personally အပ္ပသနာဝိသဆိုတော့ general ကိုတယောက်တည်းမဟုတ်ဘူးယောဂီတို့ရဲ့ဘုရင်တော်ဘုန်းကြီးတွေကစအာနေကျရှိနေတာတွေ့ရတယ်ဘလို့အာနာဘူပေါ့ဒီတဲ့ပုဂ္ဂိုလ်အပြည့်မမြင်ရက်ဘူးကိုချင်းစာမိတယ်သူ့နေရာမှာငါသာဆိုရင်လုံလုံတယ်တကတရားပြောတာလည်းဦးဇင်းတို့ကြားသေးတယ်မတတ်တာလို့သူကမပြောတာအဲ့ကြောင့်ပါလူကသိတဲ့အတိုင်းပဲဗျတတ်သွားပြီပြောလို့မရဘူးလေလူဗျာပါသမီဇနီးများရှိတဲ့အတွက်ညာညာညနေမှာအိတ်တာအပြည့်မပြောစကားပြောပြီးတော့ဒီကြည့်ကြည့်နေမှလေဒါသူ့ရဲ့ကိစ္စလေပြောမှာပေါ့သူကိစ္စသူလုပ်တာငါကိစ္စငါလုပ်တာအဲ့ဆိုရက်ကွက်ထဲမှာမနေနဲ့ဗျအပ္ပသနာသီလဆိုတာအားလုံးနဲ့လက်လွှင့်ကြီးတွေနေတတ်အောင်အလေးချင်းခေါင်းတစ်ခုထူထောင်ရတာမျိုးအဲ့ဆိုတော့အိတ်တာတော့ကြာသွားတယ်တခါကျရင်အိတ်ပြောကာစားပေါ့နော်အဲ့မှာထားပွင့်ပြီး3နိုင်4နိုင်တော့ဆိုဖွင့်ပြီးဆိုသူကခေါင်းကြီးကိုက်ကုန်တာမရဘူးနော်ယောဂီတို့လူတွေကိုရှော့မတွက်နဲ့တနည်းအားဖြင့်ကိလေသာရှောင်ကြွတယ်ကိလေသာခန္ဓာရည်ရှိတာမဟုတ်ဘူးကိလေသာကိုတောင်းခံဖို့တွေ့တတ္တဝရိယသတိတမာတိပညာသာခန္ဓာရှိတာတတ္တထူထောင်နေတာမဟုတ်ဘူးလူတွေကသီလထောင်ပြီးတော့ဘာမှထူထောင်နေတာမဟုတ်ဘူးဆိုတော့လောသွားလုံပါလေဒါကြောင့်ဥပါသနာသီလအားနေတာတွေ့ရတယ်အဲ့ဆိုရင်တမာတိပြတ်တယ်တမာတိပြတ်တဲ့ပုံစံတွေကစိတ်ပြိုပြတ်ပြတ်တာဘာမှမဆန်းဘူးဒါကြောင့်ဘာဖြစ်လို့ညာအလှလုပ်တဲ့ဆိုတဲ့စကားရင်နောက်မှာမလီမဆာသူများကိုလောက်ကြတာမသိလူတွေအတွေ့အထဲမှာပေါ့နော်အာလက်သီးနဲ့သွားထိုးမှသွားဆဲမှမလီမဆာထင်တာမဟုတ်ဘူးသူများရဲ့ငြင်းချမ်းမှုဖြစ်စီတာလည်းမလီစားတာပဲသူများရဲ့ပျော်ရွှင်မှုဖြစ်စီတာလည်းမလီစားတာပဲကန့်ချီအပ္ပသနာတိလာအာအနေဆုံးပမာနိုင်တယ်အာအနေဆုံးပြောင်းပြောတယ်ဦးဇင်းတို့ဘုံကြီးကျောင်းလျာစာအာနေတယ်အဲ့ကြောင့်မို့လို့ကျွန်တော်ချစ်ချင်းမက်သတ်ကိုပေါ့နော် apply လုပ်တဲ့အချိန်သင်ဖို့လိုဖို့လိုအပ်တယ်သူတို့ကပြောတယ်လေ what is right what is wrong ဘယ်အမှန်နဲ့ဘယ်အမှားလဲဆိုတာကိုမှန်ကိုကြိုက်လို့မှန်တာမဟုတ်ဘူးအများတွေမကြည့်ကတ်လို့မှန်တာပဲဖြစ်စီရမယ်အဲ့ကြောင့်ယောဂီတို့တရားထိုင်တာကြားပြီးကုသမာတိမရသေးဘူးဘာဖြစ်လို့တိကိုအိမ်မှာထိုင်ရင်အိမ်သူအိမ်သားလည်းလေးစားတာမဟုတ်ဘူးအမေဆိုတဲ့ဇာကနဲ့အဖေဆိုတဲ့ဇာကနဲ့လှုပ်ချင်လို့ပြောချင်ပြောနေမှာဆိုရင်ကျန်တဲ့ပုဂ္ဂိုလ်ရဲ့မေတ္တာကိုယ်စီမလာဘူးမေတ္တာမလာပါလားမအကုသိုလ်လာမှာပေါ့အာကိုယ့်ကိုအကုသိုလ်ကိန်းလုံးမှာစမ်းကြည့်လေအမလေးနော်ဖျားတောင်မှနှောက်ရှက်တဲ့ပုဂ္ဂိုလ်ကြားတဲ့ကတရားရတာမဟုတ်ဘူးနှောက်ရှက်တဲ့ပုဂ္ဂိုလ်အနိုင်ယူပြီးမှတရားရတာဒေဝပုဒ္ဒမံညှိလို့မှတရားရတာလာနှောက်ရှက်နေလို့တရားရမှာတော့ကိုယ့်ဘာမို့လို့တော့နော်ယောဂီတို့ဒါလေးတတိထားဖို့ပြောတာပါပြီးတော့ဝိယဝိသယောဂီတို့ကလေငါတို့တရားမှတ်နေတာပဲဆိုပြီးတော့သီလအာနေတာမျိုးဘာတော့မှမလုပ်နဲ့တမိစ40ရှိတာလဲပါပကံ40ရှိစီပါ30ရှိသိမ့်ပါခက်တယ်နဲ့ကိုယ့်အိမ်မှာပုံစံမျိုးလားမချိုးနဲ့လေအိမ်မှာပုံစံကသီလရှိခြင်းမှရှိကိစ္စမရှိဘူးဘာဖြစ်အပယ်စစ်မဲ့လူတွေစုနေတာအကျင့်မကောင်းတာဘာမှမဆန်ဘူးသူတို့ပြောတာနိဗ္ဗာန်သွားမဲ့ပုဂ္ဂိုလ်စုတယ်ဆိုတော့အကျင့်အလုံးပြည့်ပြည့်စုံနေရတယ်ဒါတွေကတရားပြောတာမဟုတ်တော့သီလမဲ့ခင်ပြောနေတာသီလသိက္ခာသိက္ခာတော့ရမှာဒီကသိက္ခာမပါပဲနဲ့တမာတိသိက္ခာမြင်သိက္ခာဘရောမထူတောင်းလို့မရဘူးယောဂီတို့ရဲ့အိမ်မှာတော့ချိုးမဲ့ပြည်တဲ့ပုံကိုယ်တည်းကဘုရားမှာချိုးပြီးမှထင်နေလို့လားအစင်မပြေဘူးယောဂီတို့နော်ရှင်များတင်းနဲ့ဆက်ကစားလေးတန်းနဲ့တို့ရှင်ပြေတယ်ဗျာတင်းနဲ့ဆက်လာဆက်နဲ့လေးတန်းတက်လားအာမရာယောဂီတို့ရဲ့နော်လောဘဒေါသမောဟကင်းအောင်ဆိုတဲ့ပုဂ္ဂိုလ်တွေကြည့်နေတာအချိုးမပြေဘူး။ဒါကြောင့်လောဘဒေါသမောဟကင်းအောင်ကြိုးစားလို့မကြိုးစားဆိုတော့ကိုယ့်အိမ်မှာကိုပြန်ကြည့်လိုက်။တခြားမှာတော့မကြည့်နိုင်ဘူး။ကြီးကြီးကျယ်နိဗ္ဗာန်ပါလာမပြောနဲ့။ပမာတွေကလေရင်ကျင်းမှုလို့ဖြစ်နေပြီ။လူတိုင်းကနိဗ္ဗာန်စကားသိပြောတာပဲ။တခြင်းထဲမှာတော့မှထည့်ပြီးတော့ဆိုရင်ဆိုနေရတာ။အမလီနိဗ္ဗာန်မရောက်ချင်ဘူး။သူနဲ့တွေ့တဲ့လမ်းကိုပဲပူပေးပြီးလောက်နေရတာလေ။သူကနိဗ္ဗာန်သိနေလို့လား။လောက်ကပါလဲရောက်ချင်နေမယ်လည်းရောက်ချင်ဘူးသူနည်းလုံနေကြတာအဲ့ဒါဘလောက်ထိနေမယ်ဆိုတဲ့စကားလေလူရဲ့နားထဲမှာရင်းနေပြီလဲဆိုတာဒါမဲ့နေမယ်ဆိုတဲ့စကားရင်းနေတဲ့နေမယ်တရားရတာမဟုတ်ဘူး
لوبا رضا مو اكيون جودا ما داري غالي اتاري كي او ما ناري كي او رضا ري كي او نو تارا اپاس آنا دو ويوزا هوا اپاس آنا غا ما نا كي سي ويوزا غا اتا ديتي كي سي اي دي نكو سنو تن بولن مي سو يين دوزا كي سي دوزا كي ميتا بوا لا را او ملي ميتا بو ري ميتا بوا ري ري ملي ميتا ثا ري ري ဝေဝေဆန်းလည်းမရှိအပ္ပဆာနာမရှိအမ်းစင်မပြေဘူးဒါနဲ့ယောဂီတို့ဆုံးဝိုင်းမှာထိုင်နေဆိုပါစို့ဒါလေ့ကျင့်မယ်နော်လေ့ကျင့်မယ်နော်ရှင်ပြဒါပရိကံပြည့်ရဆိုတရားထိုင်နေချိန်မှာမဟုတ်လားတရားထိုင်နေချိန်မှာလဲဒါထောက်ပံ့ပေးတယ်ဘာဖြစ်လို့တရားထိုင်နေချိန်မှာထောက်ပံ့ပေးတာဟုတ်ဆိုပါစို့ဆုံးဝိုင်းမှာထိုင်နေဆိုပါစို့ငါရောက်ထိုင်နေဆိုရင်ပကံနဲ့ယူပြီးလိုက်ပေါ့ဘာဖြစ်လ
လက်ထက်ကိုတတာမထက်တတ်ဘူးလက်ထက်ကိုသီလမထက်တတ်ဘူးအိုးတော်တော်ခက်တဲ့ယောဂီတွေကိုဗျာအဘိုလ်လေးသင်မမသင်ထားတာကိုနောက်ဆုံးတော့ဗျာစတတ်တဲ့ပုဂ္ဂိုလ်ကစမတတ်တဲ့ပုဂ္ဂိုလ်အပြစ်ပြောသလိုပဲစီကံရှိတဲ့ပုဂ္ဂိုလ်ကစီကံမရှိတဲ့ပုဂ္ဂိုလ်အပြစ်ပြောသလိုပဲသိတဲ့ပုဂ္ဂိုလ်ကလည်းမသိတဲ့ပုဂ္ဂိုလ်အပြစ်ပြောသလိုဖြစ်ကုန်တာပေါ့ယောဂီတို့ကနော်တရားကျင့်နေတာတရားထိုင်နေတာကြားနေပြီခုထိကိုလုံးမြင်ကြည့်သေးဘူးတဲ့အဲ့ဒါတရားကျင့်တာလားမတရားကျင့်တာလားမေးဟာခက်တော့ခက်တာတရားစီတရားစီကိုခေါ်ပြီးတော့အင်တာဗျူးကြီးသူတို့လေသူတို့ပြောလိုက်တာအဝီတရားဟောတာလည်းကောင်းတယ်ဒါပေမဲ့သူတို့အပြုတ်မှုအနေထိုင်သွားကြည့်လိုက်တီလာနဲ့တရားမှမကြည့်တာတွေ့ရလိမ့်မယ်ယောဂီတို့ရဲ့နော်ဒါကြောင့်မို့လက်ဆွေနဲ့မနေပါနဲ့လောပေးလိုက်ပါအဲ့ဒါအားလုံးပါလေတိရပြန်ဆင်ခြင်တဲ့အခါမှာတတ်ရှင်းအောင်တွေ့တယ်တိတ်ကျင်နှန်းစရာကောင်းယုံကြည်မှုပို့ပြီးတော့ရစေတယ်မှန်တယ်လေဘုံငါဘုံမှာတတ်တာစတာကိုဗျာငါဘာအပြင်းမှမကျူးလွန်ခဲ့ဘူးပြီးတော့အပြင်းမကျူးလွန်တဲ့အပြင်အားလုံးလည်းအစဉ်ပြောင်းအားလုံးပြီးခဲ့တယ်ဆိုတော့ပီတိကဘလောက်ထိကောင်းလဲဆိုတော့ယုတ်ပြီးတော့မှန်းကြည့်နော်အဲ့ဒါပြင်ကြားဗျာဟုတ်ပြီနော်ဒါဆိုရင်ဆောင်သီလကတော့လွယ်တယ်ဘာဖြစ်လို့ကျွန်းလို့စရာမလို့လို့ဆောင်သီလခက်တယ်ဘာဖြစ်လို့မလောက်ချင်ကြလို့ဒါလောရတာဆောင်သီလကမလောရတာဟုတ်ပြီနော်မလောရတာလုံုံနဲ့လောရတာမပြည့်စုံဘူးလောက်ဆက်ရှိတာလောဖို့ဘုံမလေးပါနဲ့ဟုတ်ပြီသီလပြည့်စုံပြီဆိုပါစို့အဲ့ဆိုရင်သီလယူသီလဆင်ခြင်အော်ဒီလားဆင်ချင်ပြီးသွားပြီဆိုရင်ငါထိုင်တဲ့ခြေနေပြောတာနော်ကိုရှောင်းဆောင်ကြတော့သွားလာလှုပ်ရှားနေတယ်တခါနဲ့ပြင်ဖို့ပြောတာနံပါတ်3နံပါတ်3တော်တော်လေးပြင်ဆင်ရတယ်ဗျသမာဓိကြည့်တဲ့အခါမှာအတ္တဒီပတိလို့ခေါ်တယ်တကူကအတ္တကြံပြီးဒီပတိ3ပါပေါ့နော်အတ္တဒီပီဆိုကိုကိုကိုအာကိုတာသမင်းကနေလုံကတရားထိုင်တာမဟုတ်ဘူးဘာမှအဆင်မပြေလို့တရားထိုင်တာမဟုတ်ဘူးတိရသမာဓိပညာထူထောင်မှုတွေတရားထိုင်တာကိုကိုကိုတုံးတင်တာကိုကိုမဒီပီလောမှာပဲတခြားလူလာလို့ပြီးမှာမဟုတ်ဘူးဒါဥပါကအတ္တဒီပီခေါ်တယ်ပြန်ပြောပြမယ်နော်အတ္တဒီပီဆိုကိုကိုအာကိုတာစားစရာမဲနေလို့တရားထိုင်တာလည်းမဟုတ်ဘူးအိမ်နဲ့အဆင်မပြေလို့တရားထိုင်တာလည်းမဟုတ်ဘူးဥစဉ်လိုနိုင်ငံမှာစုံတော့စုံတာအင်းနဲ့ဆင်မပြီးတော့တရားထိုင်တဲ့ပုဂ္ဂိုလ်ရှိတယ်ရည်စားနဲ့ပွက်လို့တရားထိုင်တဲ့ပုဂ္ဂိုလ်ရှိတယ်အာရည်စားနဲ့ပွက်လို့ဒီလက်ရှင်ဝတ်တဲ့ပုဂ္ဂိုလ်ရှိတယ်စုံနေတာပဲအဲ့ဒါအတ္တဒိဋ္ဌိမဟုတ်ဘူးအဲ့ဒါအတ္တဒိဋ္ဌိတွေခေါ်တာသူတို့ရဲ့အတ္တခက်တော့ခက်တာပေါ့နော်ဒါပေမဲ့မကောင်းတာလုံးနေတာနဲ့စာရင်တော့တော်သေးတယ်ပြောရမှာပေါ့ဟုတ်ပြီနော်ဒါကကိုကိုကိုအာထားတာကိုကိုအာကိုတာဟုတ်တယ်လေတရားအားကိုးတဲ့ဆိုတဲ့စကားဘလောက်ပဲပြည့်စုံတယ်ဆိုဆိုတရားအားကိုးရတာမှန်မှန်ကိုကိုအားမကိုရင်တရားကအားကိုးစရာဖြစ်လာမှာမဟုတ်ဘူးကိုကိုမှမယုံတာဗျအဲကြောင့်အတ္တဒီပတိကိုကိုကိုယုံကြည်ကြည်နဲ့တရားကိုကျင့်နိုင်ရမယ်ပြီးတော့လောကဒီပတိဒီပတိသုံးပါပေါ့နော်လောကဒီပတိယောဂီတို့ကတရားကိုမှတ်တော့မယ်ဆိုတဲ့အခါမှာယောဂီရဲ့မလောက်ပါနဲ့တဲ့တင်ထားပါဥပမာဆိုဆို5မိနစ်ထိုင်မယ်ဆို5မိနစ်တွင်းမှာတမာတိရအောင်ကြိုးစားပါ7မိနစ်ထိုင်မယ်ဆို7မိနစ်တွင်းမှာတမာတိရအောင်ကြိုးစားပါကြိုးစားနေတာအပြစ်မဟုတ်ဘူးပြင်းသွားမှာအပြစ်ကိုဗျာ
ဘာဖြစ်လို့လောကဓာတုကိုထားတာလဲဆိုတော့တဲ့လောကမှာကိုယ်ဟာတာမသိတာတဲ့ကိုယ့်ကိုသိတဲ့ပုဂ္ဂိုလ်လည်းရှိတယ်ဘယ်လိုပုဂ္ဂိုလ်လဲအပိညာတဲ့ပုဂ္ဂိုလ်တွေအပိညာတဲ့ပုဂ္ဂိုလ်တွေကလောကကိုတစ်ခါကျရင်ကြည်တတ်တယ်တဲ့အဲ့လိုကြည်တဲ့အခါမှာအော်ဒီယောဂီကတရားထိုင်တယ်သာပြောတာစိတ်ကမတရားတဲ့စိတ်တွေပေါ်နေပါလားလို့သိသွားရင်ရှက်စရာသိကောင်းတာပဲတဲ့နော်အဲမကောင်းတဲ့စိတ်ကိုတိုက်ထုတ်ဖို့ကြိုးစားနေရင်မကောင်းတဲ့စိတ်မကုန်သေးပေမဲ့မကောင်းတဲ့စိတ်မပြောင်းသေးပေမဲ့တိုက်ထုတ်နေတာမျိုးချီးကျူးစရာကောင်းမြန်ရောနော်ဒါကြောင့်မို့လောကဓိပတိလောကမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုလည်းတန်ဖိုးထားရှော့မတွက်နဲ့လို့ပြောတာပြီးတော့ဓမ္မဓိပတိကြီးစရာဓမ္မဓိပတိတရားကိုတန်ဖိုးထားတရားတမထဆိုတရားမဟုတ်ဘူးအခုသမာဓိမရသေးတာဟာတရားမရှိလို့မဟုတ်ဘူးဒီလမ်းမကြသေးတာရဲ့ပြီးတော့ဒီဝရဏမကင်သေးတာရဲ့ကြောင့်တရားကပြောတယ်လို့တက်မလာသေးတာလေဒါကြောင့်တရားကိုထင်မသေးနိုင်နဲ့တန်တေကြီးကအခါလေးကောကုန်နေပြည့်စုံတာဒါကြောင့်ညမှုတည်ဆောက်ရတာဘိုးဗျာတရားကြင့်ကြင့်တလောက်ရှားနိုင်တယ်ဆိုတာတရားပေါ်မှာယုံကြည်လို့ပြောတာဟုတ်ပြီနော်အာတာဓိပတိကကိုကိုကိုယုံကြည်မှုတည်ဆောက်လောကဓိပတိဆိုတာလောကမှာရှိတဲ့ပုဂ္ဂိုလ်လေးစားဓမ္မဓိပတိဆိုတာတရားကိုယုံထားလိုက်လို့ပြောတာအဲ့ဒါတရားထိုင်တဲ့ခါမှာဩအဲ့ဆိုစွန့်တော့တရားထိုင်တဲ့ခါမှာကိုယ့်ရဲ့စိတ်ကိုဘယ်ပို့ရမလဲပေါ့နော်တရားကျင့်ကျင့်တဲ့ယောဂီတွေနေတယ်ကိုယ့်ရဲ့စိတ်ကိုသမာဓိတိုးတက်ရေးကိုဥတည်ထားတယ်ပြီးတော့ဒါသမာဓိတိုးတက်ရေးဆိုတာကတော့သမထကိုရွယ်တာပေါ့နော်သောမဟောနိဗ္ဗာန်သို့ရောက်ရှိရေးဥတည်ရတယ်တဲ့နိဗ္ဗာန်ရောက်ရှိရေးဆိုတာလောဘဒေါသမောဟကင်းရမယ်ဆိုတဲ့ရွယ်ချက်ဥတည်ချက်ရှိရမယ်တဲ့အာစဉ္ညာဉ္ဉ္ဉ္ယုံတော့ကကင်းယုံနေတော့အလုံးနေပြန်စဉ္ညာဉ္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 မိနေရင်စိတ်ရငြိမ်းချမ်းတာပါပဲအခုအပူပူပွားပွားတွေလူကြီးလူငယ်အကုန်လုံးတီဗီကြည့်တဲ့ကောင်မကုန်ပြီးတာပဲလေတီဗီကြည့်ပြီးထလာမှပြန်တရရတာမျိုးလေတယ်တာမန်မေယုံနဲ့တော့သိမထူပါဘူးတမရိယကိုခက်တယ်လောဘဒေါသမောဟကိမှုခက်တယ်နော်အဲကြောင့်အဓိပတိတက်ဖို့ဒါအဓိပတိတက်ဖို့ပြောတာပေါ့နော်ဘလို့တက်ရမှာလဲငါအခုတရားထိုင်တာဒီတမာတိတိုးတက်ဖို့အတွက်လောဘဒေါသမောဟကိမှုတွေအဲတမာတိတိုးတက်ရမယ်လောဘဒေါသမောဟကိရမယ်ဆိုတော့ဒီရွေးချက်ရှိရဆိုရင်တွေးခြင်းတွေးနေလို့မရဘူးကိုကြောင့်ပြီးတဲ့ပုဂ္ဂိုလ်ရှိတယ်လုံးချင်တာလုံးလုံးမရဘူးကိုကိုအတန်ဖိုးထားဖို့လိုတယ်။ဟုတ်ပြီနော်။ပြီးတော့လုံးချင်လုံးနေတဲ့တရားဘယ်တော့မှတိုးတက်မှာမဟုတ်ဘူး။လုံးသိတာလုံးမှာတရားတိုးတက်မှာ။အဲ့ဒါအတ္တိပတိတက်တယ်ခေါ်တာ။ဟုတ်ပြီနော်။တရားထိုင်နေရင်လည်းအပြည့်ကိုလည်းတောင်းပန်တယ်။အပြည့်တောင်းပန်တယ်မှာပုဂ္ဂတာနဲ့ဆိုတာလည်းပါတာပေါ့နော်။ဥစဉ်လို့ဆိုရင်ဆိုတာဆိုတာပဲလေစင်ကျင်တာစင်ကျင်တာပဲတရားကိုထိုင်ပြီးဆိုဥပမာဆိုပါဆိုပင်စလစ်မဲ့ပြီးတော့တင်မင်ထိုင်နေပြီဆိုရင်အပြစ်ကိုစိတ်ချက်ကနေတောင်းပန်ခိုင်းတာရှိသေးတယ်။ခရယဟန္တာပေစေကဗုဒ္ဓမြာမိဘဆရာသမားမိဘဆရာသမားများပေါ်၌ကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါးတဲ့ကတဘာဝနဲ့မှတ်ခဲ့တဲ့ပြည့်တွေရှိမဲ့ဆိုရင်သူကြည့်တွေ့ကြည့်ပြဖို့တောင်းပန်ပါဤတောင်းပန်ပါဤဆိုပြီးတော့စိတ်ထဲကနေပြီးတော့တောင်းပန်ခံပြီးတာရှိသေးတယ်အဲ့ဒါလေးကိုစလို့လေ့ကျင့်ပေးစရာရှိတယ်ပေါ့နော်အခုဒီသင်တန်းမှာတော့ဒါတတ်နိုင်သလောက်တော့ပြောစူးစမ်းကြည့်မှာပေါ့နော်ဒီလို16ရက်နေ့ဧပြီ16ရက်နေ့ဒီနေ့တာတရားစခန်းလေးရှိတယ်အဲ့တရားတရားစခန်းတော့စလို့ဟိုပါပေါ့နော်မေတ္တာကိုတိကလေ့ကျင့်ပေးဖို့စဉ်းစားထားတယ်928ရစ်တာပို့ခူအောင်ပွားခူအောင်ထားခူအောင်ပေါ့နော်အဲ့တရားစခန်းလေးမှာလေ့ကျင့်ပြီးမယ်ဒါကတော့လေ့ကျင့်ခန်းမဟုတ်ဘူးသင်ခန်းစာလေ့ကျင့်ခန်းကြတော့မဟုတ်ဘူးတဖြည်းဖြည်းချင်းသွားတာစိတ်လဲရှည်ရတယ်အယောဂီတို့လည်းပဲအဲ့ဒီ instruction တိုင်းပေါ့နော်ရှေ့ကပြောတဲ့အတိုင်းလုပ်လို့ပြရတယ်ဟုတ်ပြီနော်သာသနာပြေတောင်းပန်တာဒေလာယူတာဒေလာစင်ချင်တာပြီးတော့ activity တတ်တာပြီးနံပါတ်၄မေတ္တာဝါယံအမေတ္တာပို့ဖို့ပြောပြီးသားလေသောတပ္ပရကကမ္မထံကိုဗျာနော်တစ်ခုခုကိုမလောက်ခင်မှာမေတ္တာလေးပွားဖို့လိုအပ်တယ်ပ
ပြောခဲ့ပြီးသားလေဗျာတပတ်တကကမ္မထာရဲ့ပါရိဟာရိယကမ္မထာရဲ့မပြူးဆိုတဲ့အကြောင်းကိုယ့်ရဲ့ဇရိုက်ကိုယ့်ရဲ့အကြံတန်ကြည့်တဲ့ကမ္မထာရှိတာအမှန်ပေမဲ့ကြက်ကြက်မကြက်ကြက်ဇိုင်းနဲ့ကက်ကက်မကက်ကပွားကိုပွားမယ်ကမ္မထာထဲမှာမေတ္တာပါတာကိုဗျာနော်အံပရဏတတိလည်းပါသေးတာပေါ့လေအတူအလည်းပါသေးတာအဲ့လောက်ကြီးမလို့ပါဘူးယောဂီတို့ရဲ့တစ်ခုလောက်ကျွန်းကျွန်းချင်းချင်းလေးလောရတာပေါ့နော်မေတ္တာပွားရန်ဒီလေးချင်းကန်းလေးကိုလည်းဦးဇလို့ဒီတရားတာတရားစခန်းလေးမှာတည်တည်ကြကြလေးသိချင်းပြီးသွားမယ်အဲ့တသက်စာပေါ့လေယောဂီတို့ကကိုကိုကိုကကိုကိုပြီးတော့ကိုလက်ကိုလျှောက်လို့ရအောင်ပေါ့နော်သူများလက်ပဲအာကိုတာမျိုးမဖြစ်စေနဲ့တန်ကြီးပဲအာကိုနေတာမျိုးမဖြစ်စေနဲ့တန်ဟာတဦးတယောက်ကြောင့်လဲသွားတာမျိုးလည်းဖြစ်နိုင်တယ်လို့သူများလက်ဆိုတာလည်းပဲကိစ္စရှိလို့သွားတဲ့အခါမှာကိုင်းစရာမရှိပဲဖြစ်တတ်ပါတယ်ဒီတိုင်းမှာပဲဆရာကြီးပဲအာမကိုပါနဲ့တရားဒီဆရာအတ္တိဒီဆရာဆိုတာမျိုးစိတ်ထဲမှာထားပြီးအဲ့ဒီဒီတိုင်းကြိုးစားအားထုတ်နိုင်အောင်ပေါ့နော်မေတ္တာဘွားရင်ဩမေတ္တာလေးဘွားသည်လေဗျာမေတ္တာဘွားတဲ့အခါမှာကိုယ့်ကိုယ်ကိုယဉ်ပွားတာပေါ့နော်ကျွန်တော်ဒီဘေးရန်ကင်းရမှာလို့ဉာဏ်ဖို့မလို့နော်ပြောပြသားကျွန်တော်ဒီဘေးရန်ကင်းရပါလို့ဒီကိုချမ်းမှာစိတ်ချမ်းသာရပါလို့ဒီဘဝကိုချမ်းသာစွာဖြတ်သန်းရပါလို့ဒီစကားကမြင်တော့မြင်နေလေအောင်တကယ်တကယ်မေတ္တာပွားတဲ့အခါအဲ့လောက်မြင်ဖို့ဒီလိုဖြစ်ဖြစ်ခြင်းပဲကိုကိုကိုဘာဖြစ်လို့လဲဆိုတော့နှလုံးသားလေးအေးသွားအောင်စိတ်လေးတွေနင်းသွားအောင်ဟောလို့ရတာကိုပြီးမှကိုထိုင်တဲ့ပတ်ဝန်းကျင်မမြတ်တဲ့နေတွေပြီးရင်ကြီးကြီးစုရှိတဲ့ပုဂ္ဂိုလ်တွေမေတ္တာပို့ပြီးတော့သူတို့ကိုစိတ်ပူကြမလို့ကိုစိတ်မပူတဲ့ပြင်ကိုကိုကောင်းစီရင်တဲ့ဆန္ဒတွေကိုပို့ပြီးနေရင်ကိုကံကောင်းတတ်တာပေါ့နော်အာမေတ္တာပွားရန်ဟုတ်ပြီနော်မေတ္တာပွားဖို့မမေ့နဲ့တော့ပြီးရင်နံပါတ်5မိမိခန္ဓာကိုယ်ကိုဖျားရှင်အားလိုဒန်းရင်မေတ္တာပို့လို့ပြီးသွားပြီဆိုအလောက်ကစခန်းထဲဝင်တော့မှဆိုရင်အထားလိုက်တော့ကိုယ့်ရဲ့ခန္ဓာကိုယ်ဘုရားအလိုက်အတ္တဆိုလှူတာပါပဲဒီပြီးတော့ဤခန္ဓာကိုယ်ကိုဘုရားရှင်အားလှူဒန်းပါ၏ဒီပြီးတော့ဤခန္ဓာကိုယ်ကိုဘုရားရှင်အားလှူဒန်းပါ၏ဒီပြီးတော့ဤခန္ဓာကိုယ်ကိုဘုရားရှင်အားလှူဒန်းပါ၏ဆိုတာမျိုးပေါ့နော်အသံလုံးဝမထွက်ပါနဲ့အသံမထွက်ပါနဲ့အသံဒီတမာတိထူထောင်တဲ့ပုဂ္ဂိုလ်တွေအတွက်နှောက်ရှက်တူပါဒါကြောင့်မို့ဘုမပြီမှာတခြင်းဖွင့်နေတာတွေပြီးအလှူမှာတခြင်းဖွင့်တာတွေနည်းနည်းတော့အာနာမိတယ်ဗျအဲ့ဒါတိလရှိတဲ့ပုဂ္ဂိုလ်တွေကိုတိလဖြစ်စီရရောက်တဲ့နိစ္စပိတာသိခဘုံကြတမာတိထူထောင်တဲ့ပုဂ္ဂိုလ်တွေကိုတမာတိဖြစ်စီရရောက်တဲ့အဲ့ဒါသာသနာဖြစ်ခေါ်တယ်တိလသာသနာသမာဓိသာသနာပညာသာသနာဆိုသာသနာ၃ယောက်ဖြစ်စီနေတာ ਨੇ တူတယ်။တ ഞ്ഞ ောပိုင်လောလေးလူအပ်တယ်။မိုင်လောဆိုတာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေမှာပုဂ္ဂိုလ်ထိန်းတာဟုတ်ဗျာ။ပိုင်လောဆိုအသိဉာဏ်မဲ့တဲ့ပုဂ္ဂိုလ်တွေဥပဒေနဲ့ထိန်းတာ။ဒါကြောင့်မို့လို့ဗမာနိုင်ငံမှာပေါ့သီလသမာဓိပညာဒါတော့ဘုရားစကားနဲ့ပြောတာပေါ့နော်။လူတွေကိုချင်းတရားကောင်းအောင်လူတွေရဲ့ဘဝ stable တည်တည်ငြိမ်ငြိမ်ရှိအောင်လူရဲ့ဘဝပညာအသိဉာဏ်တိုးတက်အောင်လုပ်ပေးနိုင်မဲ့အုပ်ချုပ်သူတွေပေါ်ရပါစေ။ရှိတယ်ဦးဇင်းတို့ဒီဟိုပါပေါ့နော်ဆုတောင်းနေမှာရာဇာရကတုဓမ္မေနရာဇာရကတုဓမ္မေနအတနောဝပစံပစံဆိုတော့ကိုယ့်ရဲ့သားကိုတိတ်ချစ်တတ်တယ်လို့ပြည်သူပြည်သားတွေကိုချစ်တဲ့စိတ်နဲ့တရားတော်အဖြစ်အုတ်ချုပ်ပါစေဆုတောင်းပါတယ်ရာဇာရကတုဓမ္မေနအတ္တနဝပဇံပဇံဆိုတာနော်ဟုတ်ပြီမိမိခန္ဓာကိုယ်ကိုဗျာရှင်အားလှူဒန်းပါတဲ့ဘာဖြစ်လို့လှူဒန်းတာတော့ဥစ္စုမှာလေအတ္တခေါ်တဲ့ဒိဋ္ဌိကကန့်နေတာပစ္စည်းတခုကိုကလှူလိုက်ပြီဆိုရင်ဒီပစ္စည်းတွေသူများလှူပေးတာပြည့်တယ်ဆိုတော့အ ਨੇ ဆုံးပေါ့နော်တဏှာရှိတဲ့ဆိုတာတော့မှပြန်သွားယူလို့မရတော့ဘူးတန်ငါပစ္စည်းပြောလို့အဆင်မပြေတော့ဘာဖြစ်သူ့ပေးထားတာကိုဗျာ
ကိုယ်စိတ်ကပါဆွဲနေပြီမဲ့ပါဇက်ကပြောလို့မရတော့ဘူးဒါငါပစ္စည်းလို့ပြောလို့မရတော့ဘူးပြီးတော့ဒီပစ္စည်းကိုသူများပေးထားတယ်ပြောတယ်အဲ့ပစ္စည်းပျောက်သွားတာပဲဖြစ်သူများဖြစ်စီတာပဲဖြစ်ဖြစ်ဖီလင်းကနည်းနည်းယောသွားတာပါမှန်ပဲဗျာဒီတိုင်းပါပဲတရားရှင်ကိုခန္ဓာလှူထားခဲ့မယ်ဆိုရင်ပေါ့နော်ဆွလန့်ဖို့တတိယယောသွားတယ်ပြီးတော့ပုဂ္ဂိုလ်ကိုတန်ဖိုးထားချစ်ခင်နေတဲ့တဏှာလည်းယောမှန်ပြီးယောသွားတယ်ဘောကထင်တာပေါ့နော်ပုဂ္ဂိုလ်ဘသူကနှောက်ရှက်မှာမဟုတ်ဘူးလူကနှောက်ရှက်ပြီမယ်မမြင်တဲ့ပုဂ္ဂိုလ်နှောက်ရှက်တတ်ပါတယ်နှောက်ရှက်တတ်ပါတယ်နှောက်ရှက်တတ်ပါဘလူချင်းနေမျိုးမှာနှောက်ရက်လဲဆိုရင်တရားရနိုင်တဲ့အခြေအနေမျိုးတရားမရတဲ့ပုဂ္ဂိုလ်ကသူတို့နှောက်ရက်ဆက်မလို့ဘာဖြစ်လို့ကိုယ့်ကိုပြက်နေပြီသားကိုယ့်ကိုပြက်နေပြီသားပုဂ္ဂိုလ်ကိုသူတို့ကနှောက်ရက်တယ်ဆိုဖုံးစံမရှိဘူးအဲသူတို့နှောက်ရက်တဲ့အခြေအနေဆိုရင်အရိယာဖြစ်တော့မယ်ဆိုရင်သမာဓိပြအောင်နှောက်ရက်တတ်ပါတယ်ဒါကြောင့်ဗမာလူအတန်နဲ့ပတ်သက်ပြီးမရှိစေချင်တာအဲ့ဒါပေါ့အရိယာဖြစ်နေတဲ့ပုဂ္ဂိုလ်အများရှိတယ်အရိယာမဖြစ်ဘူးဆိုတာတောင်မှနိဝရဏကိနေတဲ့ပုဂ္ဂိုလ်အများရှိတယ်ဒါပေမဲ့နှောက်ရက်တယ်များတယ်တော့တရားရဖို့မလွယ်ဘူးတရားစကားမှနေနိုင်မှာမဟုတ်ဘဲဖွင့်တဲ့အတန်အောင်ကြာရင်ကိုယ်ကဘာမလို့လို့အဆင်ပြေခြင်းမှာပြည်တာမျိုးလေးတကယ်ကိုကိုချင်းစာမိတယ်အခုတရံရောက်တော့မယ်တရံရောက်တော့မယ်ဆိုတော့အဲခုံလေးလိုခုံကားလေးလိုကာတီးသွားလေးလိုတီးသွားအောင်မှာပါပဲအဲမှာတရားထိုင်တော့ထိုင်နေမှာပဲအဲ့တရားထိုင်တဲ့ပုဂ္ဂိုလ်တွေတမန်တော်ပြောင်းငါတို့ဖြစ်စီခဲ့တယ်ဆိုတာတီးလဲတီးမှာမဟုတ်ပါဘူးတွေးလဲတွေးမှာမဟုတ်ပါဘူးမှန်တာပေါ့မောဟဆိုတာသူများတို့တွေးတာမှာမဟုတ်တာနော်အသနာစရာသိကောင်းတာညာအသိဉာဏ်ကိုလေဦးစားပြီးတော့ဘဝဖြတ်တတ်ဖို့ကြိုးစားတဲ့ထဲမှာမြန်မာလူမျိုးမပါဘူးတရားကျင့်နေပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေတောင်မှထပ်မတွေ့ဘူးသံသနာဘောသိကောင်းတယ်ပေါ့နော်ခုမိမိခန္ဓာကိုယ်ကိုဘုရားရှင်ကလှူဒန်းတယ်လှူဒန်းတာဖြစ်တဲ့တစ်ဒါမှခန္ဓာမဟုတ်ဘူးဒါဘုရားပိုင်ဖြတ်ပစ္စည်းသူဖြစ်စီခြင်းပြည်စီမဖြစ်စီခြင်းတွေနောက်ရှက်ခြင်းနောက်ရှက်နည်းနောက်ရှက်နေနေဘာဖြစ်လို့ငါလည်းမဆိုင်တာအော်ဒါဆိုဥစ္စံတော်ပါဆိုတာလွတ်သွားတာတားသက်တာသွားတာနောက်ရှက်ဆိုပါစို့ဥစ္စံတော်ခြေတော့ကျင်လာတယ်ပေါ့ခြေငါလည်းမဆိုင်ဘူးလေအဲ့ဒါဘုရားခန္ဓာကိုယ်ကြီးကိုတရားထုတ်တဲ့ခန္ဓာကိုယ်လေငါတော့ဘာလို့မှာတမာတိထူပါအောင်နာရာကျေတာကြိုက်တာကြိုက်တာကိစ္စမရှိဘူးကိုယ်လုံးမှမဟုတ်တာဒါဆိုရှင်များကြီးဘာမှမလေးဘူးရလာဥစ္စံတော်တနာရှိတော့ငါခန္ဓာကိုယ်ကပြောက်မှမပြောက်ဘူးနော်နောက်ဆုံးနံပါတ်6ကိုနဲ့တင့်တော်တဲ့ကံဖြန့်ကိုဘွားရန်တဲ့ဒါတော့ရပြီကံဖြန့်ဘွားရန်ပေါ့လေကံမထံဘွားရန်အာနာပါနသမားဆိုရင်အာနာပါနပေါ့နော်မေတ္တာသမားဆိုရင်မေတ္တာပေါ့ဒါတော့နောက်ဆုံးဒါနောက်ဆုံးဒီ6ကတော့ကိစ္စမရှိဘူးဒါပေမဲ့တိတ်ကနေတော့ငါမလုံးမရလောရမယ်ဒီအတ္တဒိဋ္ဌိ3ပါးကတော့ဒီလိုဟာဆင်ခြင်ရတာမဟုတ်ကိုယ့်ကိုယ်ကိုစိတ်ကိုပြင်ဆင်ရတာပါငါဖြစ်အောင်လုပ်မယ်ငါတမာရီအောင်လုပ်မယ်ငါလောဘဒေါသမောဟကိအောင်လုပ်မယ်ဒါတွေနည်းနည်းလေးပြင်ပဲဒါပေမဲ့အပြည့်ကိုတောင်းပန်တာသိတိကြလောရပါတယ်စိတ်ထက်ကိုထက်ကိုထက်အာဘထက်ကိုယ့်ရဲ့စိတ်ထက်မှာလုံးဝအပြည့်ကင်းတယ်လို့ခံစားလို့ရတဲ့အထိအပြည့်ကိုတောင်းပန်လိုက်အာရှင်များဒီလိုတော့ဒီမှာကံထံပွားမှလေကံထံရဲ့ထောက်ပံ့တွေအပြည့်ကင်းနေရင်တမာရီရဖို့လွယ်လွယ်လေးပဲပြီးတော့တိလာယူလိုက်တယ်ပြီးတော့တိလာပြန်ဆင်ခြင်တယ်ဆင်ခြင်တဲ့အခါမှာအပြစ်ကိုတွေ့တဲ့အတွက်ပြန်ပြင်းတယ်ပုတ်ကောင်းသွားတာဒါဒီပြီတော့ငါဒီရက်ကိုကိုအသိဆုံးပါပဲတမာရရအောင်ပြန်ထိုင်လောဘဒေါသမောဟကိအောင်ပြန်ထိုင်တာဟန်လုံးလုံးတယ်လုံးဆက်ရှိတာလုံးရမယ်ဒါတော့ကိုကိုကို encourage ပေါ့နော်တိုက်တွန်းတာပေါ့နော်ပြီးရင်မေတ္တာညာနဲ့အစဉ်ပြောင်းလုပ်ပါဘလောက်ပဲကိုကကောင်းအောင်နေနေအများကလက်မခံရင်အဲကောင်းတဲ့လူတွင်သွားတာပဲကောင်းတဲ့လူတန်းငြင်းကြဲစွာနေရတာဟုတ်ပါမကောင်းတဲ့လူကြားထဲမှာကောင်းတဲ့လူကဒုက္ခရောက်တယ်ပြောမှာပေါ့အရှင်မြတ်မေတ္တာထားလဲမရပါဘူးမှန်တယ်မှန်တယ်ဘယ်မိချောင်းနေရှိတဲ့အန်တဲ့မေတ္တာပွားရောခုတ်ချမကြိုက်ပဲရှိမလို့ကြိုက်မှာပဲပေါ့ကိုကလူမိုက်တယ်အကောင်ကောင်းအောင်အဲ့ကောင်တွေကိုဒါကြောင့်တစ်ခါကြာရင်အဆင်မပြေတာမျိုးပေါ့နော်အခုကတော့တရားထိုင်ဖို့အတွက်မေတ္တာပွားတာပေါ့မေတ္တာဆန်ရတော့ပြောစရာမလိုပေါ့လေပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်လှူထားလိုက်တခုစီဥစ္စံတို့နည်းနည်းလေးစမ်းကြည့်အောင်ပေါ့နော်ဟောပြီးတရားထိုင်တော့မယ်ဆိုတဲ့ပုံပုံတရားကိုကဒီစီကိုမှိတ်လိုက်ပြီဟောပြီနော်
ခါကိုဦးဇင်းတို့အတူတုံးတုံးနာတော့ပလင်ကအာပူစိတ်တော်လို့တော့တောင်းပါတယ်ခါကိုဒီလိုတောင်းထားခိုင်းတာမဟုတ်ဘူးတောင်းခိုင်းတာနဲ့ဖြောက်ခိုင်းတာမျိုးတူပါဘူးဘာလို့လဲဆိုတော့ဦးဇင်းတို့စိတ်ကရုပ်ကိုလေကျေးဇူးများပြုတယ်အဲ့ဒါဘာခေါ်လဲစိတ်တရားရုပ်စိတ်ကတင်းထန်ခန္ဓာကိုတင်းနေရောဒီလက်တွေလက်တိုင်းပဲချောချာတာအကုန်လုံးလျှော့လိုက်ဒါပေမဲ့ဦးဇင်းတို့စိတ်လက်တွေကကိုယ်ကဖြစ်
ောင်ကိုကအမြဲတမ်း ready လုပ်ထားတာမလို့ကြိုးရင်တင်းနေတာအကြိုးတွေတင်းနေရင်တရားထိုင်တာအဆင်မပြေဘူးဗျာဘာဖြစ်လို့ဆိုတော့ဒီစိတ်မှန်တဲ့မြောက်အကြိုးတွေရောခန္ဓာကိုယ်အကုန်ဖျောက်ထည့်ထားတာကိုအဲ့ကြောင့် short ချလိုက်ပါလုံးဝ short ချလိုက်ဖိမဲ့မတလို့သာတွေးလိုက်ငါသေတော့မယ်လို့တွေးလိုက်ဘာမှတွေ့တာစရာမရှိဘူးဒီတိုင်းပဲလုံးစရာမှဖြစ်တော့တာဒါကြောင့်မို့ဒါဘယ်လောက်အောင်ချာညာလက်အပေါ်အတင်ပေါ့နော်အဲ့မှာလည်းပဲအခုဆိုရင်မေးကြတယ်ညာလက်ကိုအောက်ချာဘယ်လက်ပေါ်တင်လို့ညာဘူးလားလို့မေးတယ်ရတာပေါ့ဒါပေမဲ့စီကန်းစနေလေးတွေရှိတယ်။ဘာဖြစ်လို့ဘဲကိုအောက်ချာပြီးတော့ညာပေါ်တင်တာလဲပေါ့။ဘုရင်တို့အခုဖုံးကြီးကြည့်လိုက်။ဘဲဖုံးထားတာညာပေါ်လာတာ။အဲ့ဒါဇနစ်ရှိတယ်။ဘာကြောင့်ဆိုတော့သူမှ reason ရှိပြီသား။ဒါမှမသိကြလို့။ဖျားရဲ့လက်ဝဲရန်လက်ရရန်နှစ်ယောက်ရှိပါတယ်။ဟုတ်ပြီနော်။ညာနဲ့ဘဲပေါ့ဗျာ။ရှင်သာရိပုတ္တရာနဲ့ရှင်မောင်ကလေး။ရှင်သာရိပုတ္တရာကပညာရှင်မောကလန်ကတကူတရားကျင့်တဲ့ပုဂ္ဂိုလ်တယောက်ဟာတကူပြောက်မှုမလို့ပညာတော့မလို့ဒါကြောင့်မို့တကူမှန်တဲ့မြောက်ကိုဖုံးထားလိုက်ပါလို့ပြောတာမင်းဘလောက်ပဲတီးခဲတီးခဲမင်းဘလောက်ပဲတော်ခဲတော်ခဲဒီနေရာမှာမင်းထုတ်ပြဖို့မဟုတ်ဘူးဖုံးထားလိုက်ပါယောဂီတွေကအဲ့လိုမဟုတ်ဘူးကိုတက်ကိုတော်ကိုလောက်ခဲတာအလုံးကိုလေလူကြတဲ့မှာတိတ်ချပြကျင်တာပဲအဲ့ဒါမာနတက်စေမာနတက်စေမာနမရောတော့ဖုံးထားလိုက်ပါလို့ပြောတာဒီမှန်ဒီလိုမျိုးအခုဦးဇင်းတို့ခေါင်းကြီးယာရတဲ့ဘွယ်တွေပြီးတော့တည်ထားတဲ့သီတွေတော်တယ်တက်တယ်လို့ထုံးမပြောပါနဲ့ပြောစရာမလိုပါဘူးတဲ့ဒါပေမဲ့ညာပေါ်ရတာအသည့်အချင်းနဲ့ပတ်သက်ပြီးသီအောင်ကျင့်အောင်တော့ပြောပေးပါဆိုလိုတာကယာရတဲ့ဘွယ်မဖော်နဲ့တည်ထားတဲ့သီကိုတော့ဖုံးမထားနဲ့အသည့်ကဖုံးထားရင်အကျိုးမရှိဘူးဟုတ်တယ်လေတကယ်တကယ်ကိုသိထားတဲ့အသည့်ကိုဖုံးထားရင်နောက်တည့်ကမသိတော့ဘူးလေအဲအသည့်ကဖုံးထားမယ်မှာဟာမဟုတ်ဘူးတဲ့ကြွားစီရတော့ဖုံးထားပါဒါဆိုလောကမှာကြားထားတဲ့ဘွဲတွေရှိမယ်ပိုင်ဆိုင်တဲ့ပစ္စည်းတွေရှိမယ်ကုန်သိခအများရှိမှာပေါ့နော်ဖုံးထားပါဖုံးထားပါမဖော်ပါနဲ့ဒါမဲ့သိထားတဲ့အသည့်ကသူများသိအောင်တော့ပြောပေးပါဒါကြောင့်မိုးစွန်းတို့ကကိုသိကိုတက်ပါတဲ့ဆိုတဲ့မာနကိုချတဲ့အနေနဲ့ဖုံးတဲ့အနေနဲ့ဘဲကိုအောက်ကိုချထားလိုက်တယ်ညာအခုသုံးပါးကပညာသုံးရမှာလေပညာသုံးပါးဆိုပညာကိုဘေးမချထားပါနဲ့ပညာကိုပေါ်ထုတ်ပြီးသုံးပါးဆိုပြီးတော့သိစေချင်လို့ညာပေါ်တင်ထားလိုက်တယ်ဒါပဲဘယ်တင်းနဲ့ညာတင်းနဲ့ကိစ္စမျိုးရက်ပြီးမှတ်တဲ့ပုံကိုဘယ်လိုလုပ်မှာတော့ဟုတ်တယ်လေဈေးညာကမ္မနဲ့လျှောက်တဲ့ပုံကိုဘယ်လိုလုပ်မှာတော့အဲ့မှာထပ်တာမရှိဘူးလေဒါ complain နဲ့ပတ်သက်မေးလိုက်ရင်ဖြစ်တာကိုပြောတာပါဟုတ်ပြီတရားထိုင်တဲ့အခါမှာထိုင်တယ်ဆိုတာမြတ်သောဘုရားရှင်တို့ထိုင်တာပဲမှတ်တာဟုတ်တကယ်တိတ်တန်စရဏဤသိနှောင်းကတရားတော်ရာဝတ္တတဝိတမိတ်တော်အေဒံသတိဒိဋ္ဌိယတတိကိုအဒိဋ္ဌိယတည်စီရမယ်တတိမြဲစီရမယ်ပြောတယ်ဘလို့ကမ္မထံကိုပွားပွားရှောင်းရှောင်းထိုင်းထိုင်းလှဲလဲရရဲ့ခြိုက်တဲ့ကမ္မထံကိုပွားတတိကိုကံလို့ပြောတာပဲအေဒံသတိဒိဋ္ဌိယသူပြောပြီးသားဒါမဲ့အခုယောဂီတို့ကများသွားပြာထိုင်ပြီးမှတ်တာများတယ်တော့အခုထိုင်တာနဲ့ပတ်သက်ဥစဉ်ပြောပြတာပေါ့နော်ခေါင်းကိုမငုတ်စီရဘူးခေါင်းကိုမပေါ်စီရဘူးဥစဉ်တော့ကြောအကြောနေသွားတာမလို့ကြောကတင်လာတာလေကြောတွေကကိုကဖြစ်လာတဲ့အဆင်မပြေတတ်လို့ဒါကြောင့်မို့ခေါင်းလေးကိုတော့တတ်နိုင်တယ်လို့ပေါ့နော်ကိုပုံမှန်တိုင်းထိုင်တဲ့ပုံစံတိုင်းပါပဲအာယောတိယောရဲ့လည်းမထိုင်နဲ့ထိနိုင်မဲ့တန်းဝင်တတ်တယ်တာတင်းတာမျိုးလည်းမလုံနဲ့ဗျာတာတင်းတာမျိုးလုံရင်အဲ့တင်းတဲ့ထက်ကိုစိတ်ကထက်တာမို့လို့အာနာပါနာပြောပြောတခြားကမ္ဘာထန်ပြောအဲ့ကမ္ဘာထန်ကိုစိတ်ကထက်လို့မရတော့ဘူးဒါကြောင့်မို့သူကရိုးရိုးရှင်းရှင်းလေးပဲဘယ်လဲအောက်ကိုချညာလက်ပေါ်တင်းပြီးတော့ခေါင်းလေးနည်းနည်းတက်တက်ပေါ့နော်ရှေ့မှာရှိတဲ့အရာကိုကိုယ်ကကြည့်နေတယ်လို့တက်တက်ထားပြီးတော့ခန္ဓာကိုယ်လက်တွေမှာရှိတဲ့စိတ်တွေအကုန် short ချလိုက်ပါမရောသေးဘူးတင်ကိုယ့်ကိုပြန်ကြည့်ခန္ဓာကိုယ်တင်းနေတွေ့ရနေမယ်တွေ့နေ short ပါမတင်ထားပါနဲ့စိတ်ကိုတစ်ခုနေတစ်ခုရုပ်စုံတော့ focus လုပ်ရမှာဟုတ်အာနာပါနဆိုအာနာပါနပုံမှာပဲတင်ရမှာအဲ့လိုမျိုးပဲနေရာထဲမှာစိတ်ကရှိနေရင်
အာနာပါနာမှာစိတ်ကမမြဲဘဲနဲ့ပိုသွားနေတော့တွားနေတတ်ပါလေရှော့ချလိုက်လုံးဝရှော့ချလိုက်လုံးဝရောသွားပြီဆိုရင်တရားကိုတတ်မှတ်ပါနဲ့တရားတတ်မှတ်ဖို့ကနောက်ဆုံးမှသူပြောထားတာဟုတ်ပြီအာလုံးရှင်ပြသင်ပြသွားပြီမစိတ်မိထားပြီဆိုရင်ကိုယ်စိတ်ထက်ကပဲဖေယယဟန္တာပိစိကဗုဒ္ဓအရှင်သူမြတ်များမိဘဆရာသမားများအပေါ်၌ကာယကံဝစီကံမနောကံလို့ဆိုတဲ့ကံသုံးပါးထဲကတဘာဝနဲ့မှားခဲ့တဲ့အပြစ်ရှိမဲ့ဆိုရင်သူပြစ်တွေကြည်ပြောက်စေဖို့တောင်းပန်ပါ၏တောင်းပန်ပါ၏တောင်းပန်ပါ၏ပေါ့ဖြည်းဖြည်းချင်းကိုကိုကိုပြေကြလေးတောင်းပန်လိုက်အပြစ်ဆိုရှိနေနေတာကိုဗျအဲပြောမှာပေါ့ငါမှပြစ်မရှိဘူးအဲ့ဒါကိုအပြစ်မရှိတာအပြစ်ရှိတယ်လို့ခံယူပြစ်တော့မှလည်းဘာမှပြစ်တယ်မဟုတ်ဘူး။ပြီးသွားပြီဒါဆိုရင်ဒါမဲ့မြန်မို့မလို့တော့ပြုတ်ပြီးသားဖြည်းဖြည်းချင်းလေးကိုယ့်ရဲ့စိတ်ကိုနှစ်သိမ့်မှုပေးနိုင်တဲ့အထိသို့မဟုတ်ကိုယ့်ရဲ့စိတ်ကပီတိပေါ်လာတဲ့အထိတောင်းမယ်။ဟောပြီးသွားပြီဆိုရင်နောက်ထပ်လူတက်တစ်ဆင့်နေတယ်။ပါဏာတိပါဒဝေရမဏိဒေခဗရံသမာတိယာမိဒီလိုဖြစ်ဖြစ်မဒီလိုဖြစ်ဖြစ်သူတော်ရဲ့တက်ကိုတတ်မိသလားမတတ်မိဘူးလား။ဟောဆနာလေးရလား။အစစ်ကြီးပြန်လိုက်အဝေးလိုတွေးတာမတွေးရမလို့လေကိုလုတ်ဖို့ရင်လုတ်ဖို့တော့လုတ်ဖို့မလုတ်ဘူးပေါ့လုတ်ဖို့သလားဆိုတော့ရွာပတ်ပြီးလက်ရှာလက်လက်ရှာနေကြမလို့ခြောက်မြောက်ပတ်ပြီးလက်ရှာနေကြမလို့ကိုယ်စိတ်ထဲမှာပေါ်လာရင်ရှိတာမပေါ်ရင်မရှိဘူးပဲအင်းနဲ့ဒီလောက်ပဲအဲ့လိုမျိုးနဲ့ငါတမ်းမိသားရွာသွားလိုက်အာဟိုကြက်တန်သွားလိုက်ဝက်တန်သွားလိုက်ရှောက်မသွားလည်းမရဘူးအဲ့ဒါမှားတယ်ပေါ်လာရင်ရှိလို့မပေါ်ရင်မရှိလို့ရှိရင်ပြန်ပြီးတော့ယူလိုက်ပါပါဏာတိပါဒဝေရမေသေခဗရသမာတိယာမိပါဏာတိပါဒဝေရမေသေခဗရသမာတိယာမိပါဏာတိပါဒဝေရမေသေခဗရသမာတိယာမိ၃ခါလာယူလိုက်ဘာဖြစ်လို့လဲခြေနှံ့သွားကိုကိုကိုခြေနှံ့လုပ်ပြီးတယ်အဲ့ဆိုရင်အော်ငါအတိတ်ကမှားခဲ့တာမှန်အခုတော့ပြေဆုံးသွားပြီတရားဆိုတာပေစုံပန်တယ်မတရားတာအတိတ်ပဲခေစားမရှိဘူးဒါကြောင့်ဒုံခဲဘယ်တော့မှားခဲ့မှားခဲ့ကျလုံးနဲ့မှတ်ခဲ့တာပဲဒါပေမဲ့အခုမှားတာမဟုတ်အတိတ်ကမှားခဲ့တာရှင်းရှင်းလေးတရားမှတ်တဲ့ချိန်မှာမှားဖို့ရည်ကြည်တယ်ပြီးတော့အဲ့ဒီအမှားရဲ့အရေးလွှမ်းမိုးမှုမရှိဖို့ရည်ကြည်တယ်ဒါဆိုရင်လွတ်သွားပြီအော်ပါဏတိပါဒပြီးတော့နောက်ထပ်အာဒိနာဒါနဝေရမေတိကပ္ပဏသမာတိယာမိအဲ့ဒါလည်းဒီတိုင်းပဲတရားဆင့်ချင်းတခါကျရင်မိနစ်30လောက်ကြာလဲကြာသွားမယ်ဒီမှတ်မဲ့ကမ္မထမရောမချင်းမိနစ်30လဲကြာကြာသွားမယ်ပိတ်စားမရှိဘူးအပြစ်ကင်းနေတယ်တိလနုတိပါတယ်မေတ္တာကမ္မထံပါပြီ။ဘာမှကိမှုဆိုင်နေတယ်။ကိုမှတ်နေရကမ္မထံလေးတကူမမှတ်ရလို့သောတာမဖြစ်နဲ့။ဂျာထဲမှာတိလပြေဆုံးသွားတယ်။သမာဓိထူထောင်မှုသာဖြစ်တယ်။အဲလိုဆင်းချင်နေရင်လည်းအဲလိုလုံးနေရင်လည်းဟိုကပေါင်းတိတာပြီးတုံးခေါ်တာပြီးပြေးသွားလို့ဟာကိစ္စမရှိဘူး။ငါမမှတ်လိုက်မပြောနဲ့။ဘာမှစဉ်းစားနေနဲ့။ငါခိုင်နေတဲ့အချိန်တွေကငါစိတ်ထဲမှာပြည့်လုံးဝပြင်းစင်နေပါပဲတာပဲအပြည့်ကင်းတော့တရားထိုင်တာလေဒါမလို့အောင်ဟိုအောင်မလို့ပါဟာဘာကိုကိုဘာတင်လို့တော့ရုံးမှာတောင်းလာတယ်ကိုဘာလူမမဟုတ်ပဲနဲ့အပြည့်ကင်းရင်တော့ဘီဒီကစိတ်ထမ်းမှာပြည့်ကင်းနေဖို့ပဲအဲ့ဒါကိုစိတ်ဖြိုပြဲမဖြစ်ဘူးပြောတာပဲနော်ဒါဆိုရင်ပါဏတိပါဒအာရိဏဒါနကာမိသမေသံသရမူတာဝါဒသူရမေရတာ၅ပါးဒီလားပေါ့ရှင်းပါဒီလားဆိုရှင်းပါပဲအရှင်းမ200စက္ကန့်ကြာဘယ်လိုလုပ်မလဲအဲ့ဒါကြတော့လည်းမရတော့ဘူးလေဒါအပေါင်းပြီးတော့ပေါ့ရှင်းပါစေရှင်းပါသွားလားဝိကာလဘောဇနာအဲ့မှာနေသကိတာပြတ္တနာအဲ့ဒါကြောင့်ပြောတာပန်းဝန်းကျင်ကအဲ့ဒီအတိုင်းရှိနေကိုကဘာမို့လို့ဘုရားဟိုမှာတင်းရနေကိုတုဖို့တုဖို့နော်ကိုလည်းတုဖို့မပါသွားတတ်တယ်စိတ်ကမပါနဲ့ပြောလို့မရဘူးရှင်ပြရင်စိတ်ထဲမှာဖြစ်တာအပြစ်ကျူးလွန်လာမှန်တယ်လေတိလာစိတ်နဲ့မဆိုင်ဘူးနောတော်ရဲ့အပတိနာမနတ်တိတိလာကျိုးတယ်ဆိုတာစိတ်နဲ့မဆိုင်ဘူးဒါပေမဲ့အပြစ်ကြောင့်တိလာညှို့တဲ့ဆိုတာတော့တိလာနဲ့ဆိုင်တယ်။ကြိုက်မိတာလေ။ကြားတာကြိုက်တော့မရဘူးမရဘူးစိတ်ကိုပါထင်လို့တော့ရဘူးမရဘူးသူများတော့မဒီဥစ္စာတွေတန်းပဲ။တင်းညနေကိုတုဖို့တုပုံကြားလို့တော့မရဘူးကိုလည်းတုကိုတုပုံပြသွားတာပဲ။စိုးတာမစိုးတာ။ဘာလို့ဒါအလေးချင်းများခဲ့တာလေ။တဏှာနဲ့အလေးချင်းများခဲ့တဲ့အာယုံတစ်ခုကိုချက်ချင်းပယ်ဖို့ဆိုတာကိုယ့်အဆင့်ဘာမှမဟုတ်ဘူး။ဒါတော့မှန်နိုင်ပဲ။ဘာမှမဟုတ်ဘူးဒါမှဒါကြောင့်ဘာမှမဟုတ်တဲ့အတွက်ဘာမှမလုပ်ကြပါနဲ့လို့ပြောတာ
အဲ့ဒါဘာမှမဟုတ်တဲ့လူနာမှာအကုန်လာလို့နေတော့ဟာမကားရုံတမဲပဲရှိတော့တယ်အဲ့ဒါကြောင့်ပြောတာဗမာတွေအချင်းတော်တော်မကောင်းကြတာတရားထိုင်တဲ့ပုဂ္ဂိုလ်နည်းနည်းလေးစားသင့်တယ်လောက်ကြအောင်မှာပါလောက်ကြအောင်မှာပါဒါကြောင့်ဥပဒေကတော့တကယ်ကိုမရှိတာပဲလောက်သင့်တယ်ဟာရှိမဲ့တရားမဲ့ပြောအမလီသူတို့နိုင်ငံလောက်ပဲတရားရှိတယ်ထင်တာတော့ဒီတရားနိုင်ငံတော်မြတ်သုံးတယ်အမဆွန်ခရန်သုံးလို့လာတပားရဲ့ယူနစ်စကိုအသံတမိုင်းဝင်မှတ်တမ်းတင်အောင်မယ်ခိုင်းရလုံးနေပြီလေကမ္ဘောဒီးယားလည်းရှိတာပဲလောစ်လည်းရှိတာပဲတကြံကြီးကျယ်ရနေဗမာပဲတကြံဆော့တယ်ထင်တာအဲ့ဒါပဲသုတ္တဘုဒ္ဓတမရှိရင်လူအားရဖြစ်တာသူစလို့လောနေလို့ကဒီတိုင်းပဲဘုန်းကြီးပြင်မထွက်နဲ့ဘုန်းကြီးပြင်ထွက်လို့ရေလောင်းပါမယ်ဘာဖြစ်လို့လောင်းတာလဲစိမဲ့ကမ်းမဲ့လောင်းတာမဟုတ်ဘူးဘုန်းကြီးလောင်းရင်တဲ့ကံတေကောင်းတယ်ဒါရေနဲ့အပြစ်ကိုစစ်ကြောတာပေါ့နော်ဒါကြောင့်မို့ဒီလာဝမှာလွန်ပရဗန်ဆိုတာရှိတယ်ဒါရှင်းအောင်ပြောလို့ပေါ့နော်အဲ့ဒီမျိုးတော့မှဆိုရင်ကားကို special ပြင်ပေးတယ်အဲ့မှာဘုံရေကထိုင်းပြီးသွားတော့ဒီသင်္ကန်းလေးပေါ့နော်ရေဝိုင်းလောင်းကြတာပေါ့အပြစ်ကင်းစင်အောင်ဦးစင်းလည်းမတည်ဘူးတခါတခါပင့်လို့သူကလည်းကားမအားတော့အိုးဘုံကြီးဆိုတော့မလောင်းတော့ဘူးပေါ့နော်အဲ့ဒါနဲ့ဆံကနေလာပြီးတော့ထွက်ဝိုင်းတားပြီးတော့လောင်းလိုက်တာလောင်းတော့မသိဘူးအေးအေးလေးနဲ့ပေါ့နော်ဆင်ပြေးလို့အာကောင်းတာပေါ့လေဘယ်ဟုတ်မလဲအိမ်ထဲရောက်လို့လဲပွေးစွန့်နေရောသူကပေါင်တာရေးပါတာလေပြီးရောအဲ့ကြဗမာကြီးကြီးချင်းနဲ့သူတို့ဒင်းဆိုးတာပဲအတန်ထွက်မှာပေါ့သူတို့လောက်ပဲအတန်ထွက်တာသူများမထွက်ဘူးသွားကြည့်အဲ့ဒါလည်းပြောတာဘလုံးခေါင်းထဲမှာလာတာတဲ့လူလေချင်းချာခွဲကိုလေဘဝထင်တဲ့ပုံပုံလေးနွားချာခွဲကြည့်လို့ချင်းချာခွဲပြောနေမကောင်းတရားထိုင်သိနေတာပဲဗျာတကြံတွင်တရားထိုင်ကြတယ်သိနေတာပဲဘာဖြစ်လို့ဆူရတာတော့အခုဒီလဆင်ချင်တယ်မှာဘဝပါနေပြီလေရှင်းပါဒီလဆိုညီးပြီညီးတာဘောပဲနိစ္စခိတရရှိနေတာပြီးတော့ယောဂီတွေဒီယောဂီဝတ်စုံဝတ်ပြီးသားဟုတ်ဗျာဟုတ်ရမလားနီလအညုံနဲ့ဩရဒအဖြူအညုံနဲ့ပြောထားပြီးသားပို့ထားပြီးသားပုံပေါ်ကမာလာငန္ဓဝိလေပနာဓာရဏမန္တနလုံးဝရှောင်ပါအနတ်နဲ့ပတ်သက်မသုံးပါနဲ့တခုရှိတာပေါ့နော်ဥစဉ်တို့အခုဆက်ပြတ်သုံးတာတွေဆက်ပြတ်သုံးတာတွေရှိတယ်ကြိုက်လို့သုံးတာမဖြစ်စေနဲ့အနတ်ပြောင်းအောင်သုံးတာတော့ဖြစ်ပါစေတိလာကိုတန်ရှင်းအောင်လုပ်ရတာဟုတ်ဗျကြိုက်လို့သုံးနေဆိုရင်အဲ့ဒီအနတ်ကိုဟိုကဆွဲနေတနာပုံမဲ့မသိပေါ်တတ်တယ်မတူဘူးအနံ့မကောင်းလို့သုံးတာဖြစ်ဘူးဒါမဲ့ရေမွေးလုံးဝမဆွပါနဲ့ပြီးရင်ဒီပန်းလုံးဝမသုံးပါနဲ့ဖြစ်နေအနံ့ကိုမခံပါနဲ့ဘာဖြစ်လို့လဲဆိုပန်းနောက်ကိုစိတ်ပါသွားရင်သခိုးဖြစ်တတ်တယ်ပန်းသခိုးအာပုံတွေပါအိစော့စော့ခံတာလေသူကခီးသွားရင်လည်းပြန်မှန်းလို့ဒီအိုင်းတွေအာရင်းရလေကြာပန်းနေတယ်လေဝင်အာနေတော့ဒီဟာလှလိုက်တာဒါပေမဲ့အဲ့ဒီလှကိုခံစားရတော့မဟုတ်ပါဘူးအဲ့ဒါနဲ့ရင်းစင်ချိုးတာပေါ့နော်အဲ့မှာလေကလေတော်တော်လေးတိုက်တဲ့ခါမှာအနံ့ပါလာတော့ဝိုးပြန်ရှုံမိတာပေါ့အနံ့ရှုံမိတာအဲ့ဒါနဲ့လေအဲ့ဒီကံကိုစောက်တဲ့နတ်ကဘုန်းကြီးကိုပြောတာဘုန်းကြီးသခိုးတဲ့ဘုန်းကြီးသခိုးလို့ပြောတာအဲ့ဒါဘုန်းကြီးပြန်ပြောတာပေါ့ဟဲ့ငါဘာမှခိုးမိလို့လေခိုးတာပေါ့ရှင်အနတ်သခိုးလေအနတ်ခိုးတာအဲနင်းရတယ်နည်းနည်းလွန်တာပေါ့ဒီကံတဲ့ကိုလူတွေဆင်းပြီးတော့ချိုးတယ်လို့ချိုးတယ်ကောက်တယ်လို့ကောက်တယ်အဲ့ဒီလိုမျိုးပန့်ချိုးသွားတဲ့ပုံကိုယ်တွေနှုတ်သွားတဲ့ပုံကိုယ်ကြတော့မင်းကသခိုးလို့မပြောဘဲနဲ့ငါအနတ်နဲ့ရှူနေငါဘာဖြစ်လို့သခိုးလို့ပြောတာတော့မှန်တာပေါ့ဗျာလည်းနေမှာပေးစရာရှိဘူးတဲ့အဲ့သခိုးဆိုတဲ့ပုံပုံတွေကခိုးနေကြမို့လို့တို့ကပေးစရာမရှိတော့ပြောစရာမရှိတော့ဘူးဖေရတဲ့ရှင်ပြလည်းနေမဟုတ်ဘူးလေတဲ့ဖွေးစွနေတာတဲ့ဖွေးစွတဲ့ပုံပုံကပြင်တန်းတည်တယ်ဗျာတဲ့ရှင်ပြကတိလသမားလေးပညာကိုကျင့်သုံးတဲ့ပုံပုံတရားဖြစ်တဲ့တော့အပြည့်ကဖြစ်တာနဲ့တန်းပေါ်တယ်ဗျာဖန်ကြည့်မှန်မှန်လေပြောတော့ကမ္မထန်းဆိုဒါကြောင့်ပရိကံကျူတင်ပြင်ဆင်မှုကိုအားနေတာမစတာရှင်းနဲ့ပြောလို့ဆိုတာဒါပရိတင်အားနေတာ
နော်ကျုပ်ငုံဟိုအခုနဲ့ပြောအဲ့ဒီခင်မပြောခံမှာကြည့်လို့အဲ့ဒါနဲ့သူပြောတော့အာဟုတ်သားပဲနိစ္စကိတသိက္ခာဘုပါတယ်လေပြီးရင်မာလာကန္တာသိက္ခာဘုပါတယ်လေသချင်းတန်ကြရင်စိတ်ပါသွားတဲ့အခါမှာဒါတခိုးပဲဘာဖြစ်လို့ကိုက promise ပေးထားတာလေမလုပ်ပါဘူးလို့ promise ပေးထားတာဒီတိုင်းပဲအနံ့ရတဲ့အခါမှာမရှူပါဘူးမာလာကန္တာဝိလေဘနာဓာရဏမန္တနာဝိပုဒနာဌာနဝိရမဏိရှောင်းခြင်းမှမပြောတော့ရှုမိတာလေရှင်ကရဲ့အနံ့လေးလာပါပြီမှန်တယ်အဲ့အနံ့လာတဲ့အခါမှာအနံ့ကိုရှုမိတဲ့အချိန်ကိုယ့်ကိုယ်ကိုယ်စိတ်ကိုပြန်ကြည့်လာသမာဓိရှိသေးလားအနံ့ပေါ်ကိုစိတ်ရောက်သွားရင်သမာဓိပြန်သွားတာတော့နာပဲလေကိုယ်အနံ့ပေါ်စိတ်ထားတာမဟုတ်လေအာနာပါနာလေးပေါ်မှာနှာခေါင်းမှာစိတ်ကိုထားတဲ့ပုံကအနံ့ပေါ်စိတ်ရောက်သွားပြီဆိုတာပြီးပြီးနန်တသက်မဟုတ်ဘူးအဲ့ဒီအနံ့ကိုလိုက်ပြီးတော့လေမိကိုကျွတ်လျှောက်ပြီးလို့ပဲအကျွတ်ကျွတ်မိကိုအကုန်လုံးအာဘယ်သူပြီးတာမျိုးရောပေါ်လာတာအိမ်မှာသုံးတာရောစိုက်တာအကုန်ပေါ်လာတာတန်းစီရိုက်တနာလိုက်သွားတာမျိုးကိုအဲ့ဒါကြောင့်သခိုးလို့ပြောခံရတာအဲ့ဒါနဲ့ဩဟုတ်သားပဲအဲ့ဒီယဟန်နေပြီးတော့နတ်သမီးနတ်ကိုပြောတာပေါ့နော်နောင်နောင်အပြစ်တွေ့ရင်ဆုံးမှာပါပြောပြပါတဲ့ကိုပြည့်ကိုကိုတိပါတယ်သူများပြုတ်မှာတိတာမျိုးအဖြစ်စင်းနေမှန်တယ်လေလူကတေဦးတရားကိုပြောမယ်လို့ထင်ထားရင်ဂိမ်းဆိုင်ကိုပြောသူစောင့်နေတတ်တယ်ပြောသူမရှိကိုဂရုစိုက်မဆိုရင်အရာရာကိုတန်ဖိုးထားတတ်လာတာပေါ့အခုပြောသူကမပြောဘူးဆိုတော့ငါမှန်တယ်ထင်တာမျိုးကိုမပြောနိုင်ဘူးတဲ့လူဆိုတဲ့ပုံကွာတဲ့ပြောသူမျှော်နေပြီဆိုခဲ့တဲ့ကညံ့ဖြစ်တာတဲ့အဲဒါကြောင့်ကိုပြစ်ကိုကိုတီးတဲ့သူများပြောမှမသိနေတဲ့အခုယောဂီတွေကလေအခုပြောတာတန်းစီပြီးပေါ်တာပြည်တွေကအော်ဒါကြောင့်သမာဓိမရတာနဲတော့နေသေးတယ်စိတ်ကမ်းမှမရှိတာပရိကံဆိုတာစိတ်ကမ်းစနစ်ကြောင့်လုပ်ပြီးတာပဲ။ဒါကြောင့်ရှင်းပါတလားဖြစ်လာရင်ပူရင်ကြည့်လာတယ်။ဆယ်ပါးစံကိုဆိုလူကဆယ်ပါးတော့နေဖို့မလွယ်ဘူး။ဒိတာမှာတသလုံးနေအောင်ပြောတတ်ဘူးပေါ့နော်။ဒိတာတောင်းဝင်တော့ပြောတတ်ဘူး။ဘာလို့ဆိုတော့သူကစာတတ်ဘာသာစာတတ်သိခဖို့ပါလာတာဟုတ်ဗျာ။ပြီးတော့ဥစ္စာဒေနာနဲ့တွဲပြီးဆိုတာမျိုးရှိတယ်ရှင်းပါတလားမှာ။ဒါဆိုယောဂီတို့တတိထားရတယ်။ကိုယ်ထဲဂုံတိတ်ကကြည့်တဲ့ပုံစံရှိတယ်။ယောဂီတွေရဲ့အဆင့်ကလေကိုယ်ရင်လေးအဆင့်လောက်ကိုမရှိပါဘူး။ကြရှင်ပြောတာလေကိုင်လေးစင်းကိုမရှိဘူးဒါကြောင့်ကိုင်လေးတွေသုံးတယ်သုံးဆောင်တွေကိုင်လေးတွေနေတဲ့နေရာတွေမှာကျူတူသွားမထိုင်ပါနဲ့တီလပြက်ပါနဲ့အဲဘုန်းကြီးထိုင်တဲ့ခုံမှာတက်ထိုင်ရတာပဲရှင်မမထိုင်ပါဘူးဘယ်မှာတရားဟောပလင်ပေါ်မှာတရားဟောပလင်ပေါ်မှာတော့လွတ်တက်ထိုင်လို့ရမလားလို့ဘုန်းကြီးတို့တည်တယ်လောက်ထားတဲ့ခုံကြီးရှိတယ်ဒါကြောင့်မို့ကုံတော့ဂရုစိုက်ရတယ်အဲ့ဒါဂရုစိုက်နေတဲ့ဘာဖြစ်လဲတတိမြဲတာပေါ့ယောဂီတို့ရဲ့အာဒီတော့ဘီမဆက်နိုင်ပါဘူးအဲ့ဒါဘာသူ့မှာတော့အိမ်မနေတာနဲ့တူတူပဲပေါ့တရားမမှတ်တာနဲ့တူတူပဲပေါ့နော်အဲ့ကြောင့်သီလများလာလေးလေးတတိကိုမြင်အောင်ကြိုးစားရလေးလေးပါပဲပြီးမှကိုယ့်ရဲ့ချက်ကိုပြန်မေးကြည့်ငါဘာဖြစ်လို့သူ့နဲ့ကိုယ့်လိုတရားလာထိုင်တာလားသူ့နဲ့ကိုယ့်လိုတရားထိုင်ဆိုတော့အနေနဲ့ဟောရမနာတွဲနေလို့တရားထိုင်တာဘာတွဲလဲကိလေသာနဲ့တွဲနေလို့ကိလေသာကိုခွဲခြင်းလို့တရားထိုင်တယ်ပဲတော့နော်ဒီနောက်ွယ်လို့ဆိုလာမလုံးနဲ့ဒါကြောင့်ရေချက်ကိုပြန်မေးလောဘဒေါသမောဟကင်းခြင်းလို့တရားထိုင်တာဘာဖြစ်လို့လောဘဒေါသမောဟရှိရမှာတော့ယောဂီတို့အဲ့ဒါတွေတော့နည်းနည်းသတိထားရမှာပေါ့အခုမဟုတ်ဘူးဟိုကပြည့်မစားနိုင်တရားပြည့်မခံနိုင်အိမ်မှာဆိုဒါမျိုးအပြောမခံရဘူးအာဘုန်းကြီးစီရောက်မှပြောခံရတယ်အိုးဒေါသကင်းပါလိမ့်မယ်ယောဂီတို့ရဲ့အမှန်လေအော်တရားထိုင်တဲ့ကမ္မလေးဒီနေ့ပဲဟိုတွေ့တရားထိုင်လို့မရမတူတော့မထူပါဘူးလေဘယ်သူသိတာမှန်းလို့ရှောက်တွေးနေတတ်တယ်ချွတ်ချွတ်ယောဂီရဲ့ရှိတယ်အဲ့လိုများမှန်လို့မရဘူးသူကပြောနေတာသူတို့ကြည့်လိုက်ရင်တရားရလို့ပြောတာမဟုတ်ဘူးသူတွေးနေတာတွေးနေပြောအဲ့ဒါလောကတွေပြည့်ပြတ်သွားတာရှင်ပြောဆိုတော့လောကမှာသိနေတဲ့ပုဂ္ဂိုလ်တွေကိုခေါင်းထဲထည့်မတွေ့တာဆက်တွေ့ပြရမယ်တရားလိုက်နေတယ်တန်ဖိုးတိုင်းမှန်တရားမရသေးတာမဟုတ်ဘူးတရားရှိတဲ့နေရာကိုမရောက်သေးတာအဲ့ကြောင့်တရားရှိတဲ့နေရာကိုသွားရင်တရားရမှာပဲရောက်ပြီလို့ရအကူကဝေးနေမရောက်သေးဘူးမရောက်သေးဘူးဘာလို့လဲထိုင်းနေတာလေရမယ်ဥစဉ်တော့ဆင်းမပြေဘူးဥစဉ်တရားပြလို့ရမှာမဟုတ်ဘူးတရားပြလို့ဓာတ်ခိုင်တာမှရမှာဟုတ်ကိုဆင်းမပြေတော့ဥစဉ်တရားပြတာဥစဉ်စံတင်တာလောက်ပဲရမှာအဲဆိုတော့လွဲတာများနေတော့လေဆင်းမပြေဘောနော်အားလုံးဆင်းပြေသွားပြီဆိုရင်ဩစိတ်ကငြိမ်သွားပြီအပြစ်ကင်းလို့ခံစားပြီဒါ Joseph
ဒါကိုယ်တိုင်လေဒါပေမဲ့ဘေးမှာရှိတဲ့ပုံကိုယ်တွေအပြည့်ကင်းတယ်လို့ခံစားရအောင်သူတို့ကိုယ်တိုင်နဲ့ကိုယ်ကိုချစ်တဲ့စိတ်တွေဝင်လာအောင် engage လုပ်ရသေးတယ်ဗျာဒါ relation ပဲလေမိတ္တမဘွားလို့မဖြစ်ဘူးဒါကြောင့်သူကတပ္ပတ္ထကကမ္မထံသူကရေးကြည့်ရဲ့မှန်မြောက်သေးဘူးလေခန္ဓာနာမလူသေးဘူးလို့ဒါတော့ဘို့ဟုတ်ပြီနော်ပေတာဘို့ဘို့တွေပေးထားပါတယ်ဗျာတပ္ပတ္ထကကမ္မထံသင်တုံးကနော်ပြန်လဲမကြည့်နဲ့ဒူပါရဲ့ဂျာတဲ့မှာတောက်ကြစနေတနင်္ဂနွေ၃ရက်ရှိတယ်သူတို့လည်းပဲစာအုပ်မဟုတ်ဘူးစာအိတ်စာအိတ်ဆိုတာစာကိုအိတ်ခိုင်းထားတာကိုကတော့ရှောက်သွားနေတာမျိုးပေါ့နော်စာအိတ်တွေဒါတည်းမလားဆိုမဟုတ်ဘူးစာရှာဖတ်ဖို့ရှာတာမဟုတ်ဘူးဗျာတက်ခါနေလိုက်ရှာတာငါစာဝင်နာထားပါလေစာရှာရှာကြမယ်တရားတော့ရပါလေနော်စုတောင်းမေတ္တာဘွားဟုတ်ပြီဒီကတော့ကိုကိုမေတ္တာအရင်ပို့ပြီးပါကိုကိုမေတ္တာဘွားတို့နိဝရဏကင်းတာမဟုတ်ပါအမစစ်ချမ်းသာတော့ရဲအေဂျင့်ကိုခံစားတယ်ဒီမေတ္တာရဲ့ဆွမ်းဟာကိုကိုတောင်မှအေဂျင့်စီတဲ့ဉာဏ်စီတဲ့ဆိုရင်ဒီမေတ္တာဆွမ်းကြောင့်ပြန်တဲ့ပုဂ္ဂိုလ်လည်းအေဂျင့်မှာပဲဉာဏ်မှာပဲဒါ compassion ကိုခြင်းစားတာအဲ့ဆိုရင်မေတ္တာပို့ဘူးလားမေတ္တာပို့လားဘလို့ပဲမေတ္တာပို့ဖို့အေဂျင့်ကိုရထားရင်ကိုကိုတန်တတ်တဲ့တဏှာရှိတတ်တာကိုဒါကြောင့်မို့လူခန္ဓာလူတာတရားရှင်အားတပိတော့ခန္ဓာကိုယ်ကိုလူဒန်းပါ၏တရားရှင်အားတပိတော့ခန္ဓာကိုယ်ကိုလူဒန်းပါ၏တရားရှင်အားတပိတော့ခန္ဓာကိုယ်ကိုလူဒန်းပါ၏ဘောပြီးသွားပြီဒါကိုယ်နဲ့ဘာမှမဆိုင်တော့ဒီခန္ဓာကိုယ်ကအလောတမဖြစ်သွားပြီသူ့ကိုယ်ကအလောလောကုတ္တရောပြောရတယ်အလောထက်ရောက်ပြီဆိုရင်ဒါတတိပိုင်သွားတာခိုင်းရတော့ခိုင်းအလောပြီးဖို့ရည်ကြီးတယ်ဒီတိုင်းပါပဲလောပြီးတော့တရားရဖို့ဒီကြည့်တယ်ဒါပရိက္ခဏောပေါ်ပါတယ်เนาะရည်ရတာလည်းတော်တော်လေးကောင်းတယ်ဆိုတော့လေအပြည့်တောင်းပန်ရမယ်သီလယူရမယ်တရားထိုင်တဲ့အခါမှာသီလပြန်ဆင်ခြင်ရမယ်ပြီးတော့တရားဘာကြောင့်ထိုင်ရတဲ့ဆိုတဲ့ရည်ရချက်မှန်ကန်ရမယ်ပေါ့เนาะသမာဓိရဖို့ရင်ပြီးရင်လောဘဒေါသမောဟကင်းပြီးတော့နိဗ္ဗာန်ကိုမြင်မှောက်ပြုဖို့ရင်ပြီးရင်နံပါတ်လေးကမေတ္တာဘွားပါဟုတ်ပြီเนาะပြရနပံကတော့ငါကကိုယ့်ရဲ့ခန္ဓာကိုယ်ကိုဖျားရှင်အားလှူဒန်းပါပြီးမှနံပါတ်6ကိုပွားနေကြကမ္မထံကိုအာရပါရခြင်းနဲ့နာပွားပါအဆင့်5ဆင့်ကိုကြော်တက်လာတဲ့ပုံပုံတရားပါကြံတဲ့အဆင့်ကဘာမှခက်တဲ့ကိစ္စမဟုတ်တော့ပါဘူးသမာဓိရရနိုင်ပြီသားလေ15မိနစ်မိနစ်20လောက်ဒါဆင်ချင်းကြိုင်ကြာသလောက်နံပါတ်6ကမ္မထံပွားမြန်သိစဉ်ပြေအပြည့်လို့လေစိတ်ကအပြည့်ကင်းနေပြီပြီးတော့သမာဓိကရှင်းပြဆိုဒီခန္ဓာတွေကထွက်မသွားဘူးလေဆရာတော်သုံးပါတော့ထွက်လာကြတော့ထွက်ပြီးတော့တရားထိုင်ကြတာပေါ့နော်ဘွာတွင်သုံးတာတရားထိုင်ပြီးတဲ့အခါပြန်တွေ့တော့လေတပတ်နဲ့တပတ်ဆွနေကြတာပေါ့တပတ်ကတော့အသက်50လောက်ပေါ့လေတပတ်ကတော့45လောက်တပတ်ကတော့40လောက်ပေါ့သုံးပါမို့ဗျအဲ့ဒါနဲ့သုံးပါဆိုတော့အကြည့်ဆုံးဖြစ်တဲ့ဆရာတော်ကနေတော့မေးရတာကိုအရှင်ပြတော်အခုတရားထိုင်တဲ့အချိန်တွင်မှာဘလို့တွေဒိတ်ထိုင်ပြီးတော့တရားထိုင်တာလဲဗျာဘလို့လို့ထိုင်တယ်လဲပေါ့နော်အဲ့ဒါနဲ့အငယ်ဆုံးပေါ့နော်အသက်40လောက်ရှိတဲ့ဆရာတော်ကပြောတယ်တဲ့ဒီတော့ရဲ့စိတ်ကိုတဲ့ဒီចောင်းချံဝင်းထက်ကထွက်မသွားအောင်ထားပါလေចောင်းချံဝင်းထက်ကနော်ခြံကိုကြော်ဖို့မဟုတ်ဘူးကြော်ကိုမကြော်ဘူးတဲ့သုံးလာလုံးတော့သူရဲ့စိတ်ဟာចောင်းឆានထဲမှာပဲရှိပါတယ်ဗျာအမလီတော်တော်လေးကိုမလွယ်ဘူးခူကြတော့လေးအိမ်ကိုရောက်လိုက်ဘာသွားဖို့တဲ့ပုံစံဘာရောက်လိုက်နက်ကလက်သွားဖို့တဲ့ပုံစံနက်ကလက်ရောက်လိုက်အစုံပေါ့နော်ရှောက်ရောက်နေတာမျိုးအေးနောက်ထပ်ဒုတိယတစ်ပတ်ပေါ့နော်အသက်45လောက်ပေါ့နေတယ်အရှင်ဖျားကရောဒီပြုံးရဲ့စိတ်ကိုတဲ့တရားထိုင်တဲ့အချိန်ကစပြီးတော့ပေါ့နော်အခုချိန်ကြီးပေါ့ចောင်းထဲကတော့မထွက်အောင်ထားပါတယ်ဗျာကိုကျင်းလာတာပေါ့တရားပေါင်းကျင်းရတယ်စီဝါရပေါင်းကျင်းရတယ်တူတပြည့်နဲ့ကျင်းလေတရားရဖို့ကိုလွယ်လေပို့ပြန်အဲ့ဒါနဲ့55သမားရဲ့40သမားရဲ့က50သမားကိုပြန်လျှောက်တာပေါ့ရှင်ပြားကရောတဲ့
ရှင်မြတ်စိတ်ကိုပမာထားပါတယ်လေပြီးတော့စိတ်ကိုတဲ့ဝါတွင်းသုံးလာတော့ဒီတော့ခန္ဓာတဲ့ကထုံမသွားအောင်ထားပါတယ်ဗျာကြုံဘူးလားခန္ဓာတဲ့ကဘဲကလာအိတ်တာတောင်မှအိမ်မက်ဟိုမက်ဒီမက်နဲ့အဲ့ဒါတောင်အိတ်တာလေဘဝင်တဲ့အိတ်တာတော့အဲ့ဒါကိုမဟုတ်ဘူးဟိုရောက်လို့လို့ဒီရောက်လို့လို့ဟိုလို့ကမခေါ်လို့ဖြစ်လို့လို့အနေထိုင်နေအိမ်မက်ထဲမှာတော့ဒေါသဖြစ်နေကြတာအိုးရောက်အောင်မတရားအဲ့ဒါမျိုးဥစ္စာလို့စိတ်ကလေဒီကအလေးချင်းပဲတင်ရထဲမှာထားတဲ့အလေးချင်းကိုမလောက်ခဲ့ဘူးသွားခိုင်းထားတာအဲ့သွားခိုင်းထားတာကမှန်တယ်လေစီးပွားလုပ်တဲ့အခါမှာတော့ဆင်းပြတာမှန်ပဲစီးပွားရဲ့သွား instant and expand လောက်တာကိုတိုးချရတယ်တိုးတာကရှေ့ကိုချက်တာကဘေးကိုရှေ့ကိုတိုးလေးလေးဘေးကကျဲလေးလေးလောက်ရအဲ့ဒါမှတိုးတက်တယ်လို့ပြောတာကိုဗျာဒါပေမဲ့တရားမှအဲ့လိုလုံးမရမတိုးနဲ့မချက်နဲ့ချုံရတယ်ကြီးလေးလေးတရားရဖို့လွယ်လေးလေးပဲဘာလို့ဆိုတော့ focus လုပ်ရတာကိုတခုတဲကိုဖြစ်အောင်တရားမှန်းတာမျိုးဒါကြောင့်မို့ဓမ္မနဲ့လောကကတကယ့်ကို quite different လုံးဝ quite ချားတယ်တရားရသွားတဲ့ပုဂ္ဂိုလ်ကတော့လောကနဲ့နေတတ်သွားတယ်ဒါမဲ့လောကနဲ့နေတဲ့ပုဂ္ဂိုလ်တရားနဲ့နေတဲ့ပုဂ္ဂိုလ်သူတက်သိချင်းချက်တယ်။ဒါကြောင့်မို့ပြီးချင်းစေပေါ့။ဟာမဖြစ်ဘူးဒါနဲ့ငါနဲ့ရမှာမဟုတ်တော့ဘူး။ဟိုကပြီးနေရပုဂ္ဂိုလ်ဆိုတော့လေထိုင်နေရတာမချိုက်ဘူး။တွေးနေရပုဂ္ဂိုလ်ကလည်းနေနေရတာမချိုက်ဘူး။အခုစိတ်ကိုလေခြောက်ပြစ်လိုက်တာ။နောက်ဆုံးဖြစ်တဲ့နံပါတ်6ကမ္မထမပွားခင်ပေါ့နော်။အဲ့ဒီအချိန်မှကလေးကတဖြည်းဖြည်းနဲ့စိတ်ကိုခြောက်ပြစ်လိုက်အပြစ်တွေရှိခဲ့မှဆိုအဲ့အပြစ်တွေကင်းအောင်စိတ်ကိုအရှင်းပြစ်တယ်။ဒါတင်မှာဆိုအပြစ်ကျွလွန်တတ်တဲ့ကာယကံဝစီကံနဲ့ပတ်သက်ပြီးရှင်းပြစ်တယ်။အာလုံးဝကင်းသွားပြီဆိုရင်ကိုယ်စိတ်ကိုပြန်စစ်တာပြင်မဲ့မေတ္တာနဲ့ကိုယ့်ရဲ့ရဲ့ဂျီဝချက်လည်းကြည့်လေ။ငါရဲ့ချက်ကတမာတိရဖို့ရဲ့လောဘဒေါသမောဟကင်းဖို့ရဲ့လေ။အဲဂျီဝချက်ကတမာတိရပြီးတော့လောဘဒေါသမောဟကင်းဖို့ဆိုရင်မေတ္တာတော့ရှိဖို့လိုအပ်တာပေါ့။အာယောဂီတော့မဟုတ်ဘူး။တရားသာထိုင်တာဗျာတရားသာထိုင်တာအပြောခက်အဆိုခက်တွေအဲပါဠိစာမှာပြောတဲ့ဒေါဝသက္ကတပေါ့နော်အဲသာသမီပြောရင်လည်းမခံကျင်ဘူးဆရာတွေပြောရင်လည်းပဲမခံကျင်ဘူးပြန်မပြောပေမဲ့စိတ်ထဲမှာကြကြီးကြီးဖြစ်နေတတ်တယ်ကင်းပါလိမ့်မယ်လောဘဒေါသနော်ဒါကြောင့်မို့မလိမ့်ပါနဲ့သူများကိုလင်ရတာသိပ်တယ်ကိလေသာသွားလိမ့်တော့ကိလေသာရည်တယ်ဗျာတို့တို့ကလေးထိုးပြရည်ရည်မလို့ရေကိုဟာတရည်မှလေကြအဲ့ဒီကောင်တဲ့ကြီးစန်းကြီးစန်းမလေးလောဘဒေါသမောဟကင်းကျင်တယ်တဲ့ကြီးကျင်ရနေကြီးစန်းမဟုတ်ငါအလိုကိုလိုက်နေတဲ့ကောင်ကများငါကလောဘဖြစ်စေသူလောဘဖြစ်လိုက်ငါကဒေါသဖြစ်ပြီးဆဲဆိုဆက်လိုက်ပြပြောဆိုပြောလိုက်ဆိုတဲ့ကောင်ကငါကိုကင်းအောင်လုပ်မယ်တဲ့လောဘဒေါသမောဟရည်နေမှာပေါ့အဲ့မလေး तू ကတီးကျင်လို့တရားထိုင်နေတယ်အကြီးစန်းမဟုတ်ငါအကြောင်းဘာမှမသိပဲနဲ့များကြီးကျင်ရနေငါအကြောင်းတီးကျင်တယ်တဲ့ပြောရင်အရှက်ကွဲပါပြီအဲကြောင့်တရားထိုင်လို့ယဉ်ကျေးသွားမယ်မထင်နဲ့ဗျာစိတ်ကိုယဉ်ကျေးအောင်တော့မှာယဉ်ကျေးတာယောဂီတော်ကဒီလိုထိုင်နေရင်ပဲယဉ်ကျေးတယ်ထင်တာအာမလေးမပူနဲ့ပုံမှန်ဖြစ်တဲ့ပုံပေါ်တယ်ဒီလိုပဲနေနေတာပဲအားရသွားတော့ဘာမှမရဘူးပြောလည်းမကောင်းလေဖြတ်တဲ့ပုံပေါ်တယ်ဒီတိုင်းပဲလေမလုပ်နေလို့ဘာမှမလုပ်ဘူးဒါပေမဲ့အလိုမကျတာအများကြီးသူမှာငြိမ်နေလို့အကောင်းမထင်နဲ့ဗျာလောဘဒေါသမောဟကင်းမှာအကောင်းယောဂီတို့ရဲ့နော်အဲကြောင့်မို့ဦးနှလုံးတော့အားပါပြောပြတာပေါ့နော်ဓမ္မတရားစခန်းကျမ်းတော့ထင်ရတာပေါ့တခါကျအဲ့ဒီရှိန်ရပါလာတာဗျာတရားပြောဆိုတခါကျယောဂီလည်းနဲ့နေမှာ16နှစ်ကျော်16နှစ်ဆိုကျွန်မြင်အောင်သေးတယ်ကျွန်ကျွန်ရတော့မတရားသေးပါဘူးကျွန်ကတနေ့တာတရားစခန်းပေါ့နော်တနေ့ကုန်တနေ့ကုန်ဆိုမှစားခြင်းတို့ပြီးပါလေနားခြင်းပြီးပါလေဦးနှလုံးစင်ကာပူနဲ့အချိန်ကိုညှိလိုက်တော့ပမာပြရတော့ဆင်းပြီလားနားချင်အများကြီးဟုတ်ပြီနော်အဲလောက်ထားပါတယ်ဦးဇင်းတို့ဒါကြောင်ရလေးတွေပြီးသွားပါပြီကြောင်ရမတင်သေးဘူးမတင်သေးဘူးဆိုတာဦးဇင်းတို့တရားမဟုတ်ဘူးဒီကြားထဲမှာကုသိုလ်တွေမတင်ထားလိုက်ပါတာပေါ့နော်ပြီးတော့ဟောပေါ့ intro ရေးတင်ပြီးတယ်စဉ်းစားရတာပေါ့အခုဝီဒိုဒီမနဲ့ပတ်သက်ဦးဇင်း intro လေးနည်းနည်းပေါ့ပါစိတ်ဝင်စားရေးပေးထားတာစားလည်းဖက်ပုံမရပါဘူးကိုလူတွေလေစင်ရင်ပြေးမယ်လို့စင်ရင်ပြေးလိုက်ပြီးပြီတက်ချင်ပါလေတက်ချင်ပါလေတက်ချင်ပါလေကိုလူတွေအဲ့ဒါမျိုးအဲ့ကြဩရေးလည်းမထူပါဘူးဘုရားတော်ကစင်ရင်ပြေးခိုင်းတာဆိုတာ
အဲ့ဂရုတဲ့မှာရေခဲတာမဟုတ်ဘူးရေတော့အပြည့်ပြောတာမထင်နဲ့နော်အပြည့်ပြောတာဟုတ်ပါဘူးဘယ်နဲ့ဗျာအပြည့်ကင်းတဲ့လုပ်ငန်းလုပ်နေတာငါတို့အပြည့်ပြောလာမသိဘူးအကျိုးကြောက်ရွံ့သွားတယ်မကြောက်ပါနဲ့မကြောက်ပါနဲ့ဒါမှသတိတော့ထားရတာပေါ့နော်သတိတော့ထားအဲ့ကြောင့်အခုလဲတင်တော့တင်ရတော့တင်တော့တင်ရတော့မှာပေါ့နော်ဒါမှ16နှစ်ဆိုတော့တို့တော့လောက်ပါတယ်ကြားတယ်မသိဘူးဥတ္တိမဲ့လည်းတင်ရမှာဟုတ်ပြန်ဥတ္တိမဲ့ကနှစ်ချိန်တနေ့မှနှစ်ချိန်ပေါ့နော်တကယ်တော့အလုံးပြန်တူတူပြန်ကြတာပါပဲတနေ့လာနေကြာသာပြေးရ၄ချိန်ကြတယ်စနေတနေ့နေရ၄ချိန်ကြတာပေါ့နော်၈ချိန်တူတူပဲပြန်ပြန်ကြတာပါပဲကြိုးစားပြီးတော့တင်ကြည့်ပါဗျမသိသေးတာရင်သိလာပါလိမ့်မယ်သိပြီးသားရင်ပို့ပြီးရှင်းလင်းသွားပါလိမ့်မယ်အတိတ်ကူတိုးလာတာအကျိုးမရောက်ပါဘူးလို့ပြောရဲတချို့ကထင်တယ်ငါသိပြီးသား organize မဖြစ်တဲ့အသိရအလကားပဲဗျ organize ဖြစ်ရအသိရ organize ဖြစ်မှာကိုအဆင်ပြေတာစီစဉ်တကြသိရင်ပုံမကောင်းဘူးလားဗျာအမလီထမင်းချက်တဲ့ခါမှလည်းဘာပြင်ဘာချက်မလဲသိတဲ့ပုံကိုတရားကအချင်းချင်းတဲ့ခါမှဘာပြဘာချက်မလဲမသိတာတော့ process မပြေဘူးလို့ပြောရဲနော်အစားတောင်းမှဇနစ်ချဖို့လိုတယ်လို့အနေထိုင်မှဇနစ်ချဖို့လိုတယ်ဒီတိုင်းပဲအချင်းမှလည်းဇနစ်ချဖို့လိုတာပေါ့ဒါဥစဉ်တို့ကြံဖိုင်ပြောရတာမဟုတ်ဘူးနော်တကယ်တကယ်ရံသွားတဲ့ပုံပုံကြီးကနေပြီးတော့နီလန်ပြေးခဲ့လို့အဲ့ဒီနီလန်တိုင်းပြန်ပြောတာဟုတ်မဟုတ်ဟုတ်ပြင်စင်းသားဟောဗျာဒါငါလုတ်တဲ့ကဘာပါလဲမလုတ်ဘဲနဲ့နေလို့ရတာဘာပါမေးကြည့်လိုက်အောင်ဥစဉ်တို့ကြည့်ကြည့်တယ်ဖယ်လို့ရတာတခုမှမရှိဘူးအပြည့်ကြောင်းမှန်းလဲဖယ်လို့မရအောင်သီလဆင်ခြင်ကဖယ်လို့မရအောင်တခုမှကိုမကြက်လို့ဖယ်မယ်ဆိုတာကဖယ်လို့မရတဲ့ဟာကြီးပဲအော်တော်တော်စနေကြတာပဲသူတို့လုပ်ကြတာလေအဲကြောင့်အော်အဲ့ဒါကြောင့်ပဲသူတို့အရိယာဖြစ်တာကိုယ်အဲ့လိုယူနေလို့ပဲအရိယာမဖြစ်တာအမလေးအရိယာဖြစ်ချင်တာတပိုင်းသိနေတာကိုအေးပေါ်လေးရဟန္တာတော့ဖြစ်ကြမှာပေါ့နော်ပြောနေတဲ့ဟာသာအတိုင်းပေါ့မောင်တာဆိုတဲ့လူတယောက်ကိုင်ဝတ်လာတာကိုင်တာဖြစ်သွားရဟန်းပြီးတော့ရဟန္တာအမလေးရဟန်းရဟန္တာဖြစ်တာလွယ်လိုက်တာအဲ့ဒါနဲ့ဥစဉ်တို့မှာစစ်စစ်ရှိတယ်ဗျ။ဖရာရဲ့နိလန်နဲ့စစ်စစ်ရတာရှိတယ်ဗျ။အရိယာတို့ရံပြောရင်မလွယ်ဘူးဗျ။အေးတံမျိုးရဲ့ဒီမှာစစ်စစ်တို့ရတယ်။အစစ်စစ်ခံရပြီဆိုရင်အဲ့ဒါမဟုတ်တော့ဘူး။တတိထ။တရားနဲ့ပတ်သက်ပြီးစစ်စစ်ခံရတယ်ဆိုကြတဲ့ကဒါတော်တော်လေးလိုအပ်ချက်ရှိလို့ပဲ။အဲ့မှာစစ်စစ်တော့သူကပြောတာကိုမလို့ရဟန္တာဖြစ်တာဘာမှမခက်ဘူး။တရားဟောတဲ့ထဲမှာထက်ထက်ပြောတာကိုတို့မြရဟန္တာဖြစ်တာကြာဖို့သူရံဝတာကြာနေပြီလေအဲ့ဒါနဲ့ပြောတာများလာပြီဆိုလူတိရလည်းများလာတာကိုဗျအဲ့ဒါနဲ့ခိုးပြီးဆရာတာပေါ့အရှင်ဘုရားရံတာဖြစ်တာလွယ်တယ်ဆိုမှန်ပါဗျာတိတ်လွယ်တာပဲဗျာဘလို့ဖြစ်တာတော့ဗျတရားချင်းနေလေပြောပါဦးပြောနာမည်ကလူဘွားတော်မောင်တာလို့ခေါ်ပါတယ်ဗျာပြောကိုရင်ဝတ်တော်ကိုရင်တာအော်ယဟန်ကလည်းတက်ကံဒီတော့ယဟန်တာဖြစ်ပြီပေါ့ဗျာအော်အေးအေးအာမျိုးလွယ်တော့မပြောတော့ဘူးပေါ့နော်ဒါကြောင့်ခက်တာမိမဆိုမမတာရဟန္တာလို့တော့ခေါ်မှာမမတာပဲခေါ်ရမှာနော်ဘုန်းကြီးပဲဆင်ပြေတာယောက်ျားပဲဆင်ပြေတာပေါ့နော်ဒါပြင်ကြပါပြင်ကြပါနော်ဘုရားဝါဒ tradition နဲ့နေလို့မရဘူး culture နဲ့နေလို့မရဘူး practice နဲ့နေပါမမရရိုးရာနဲ့နေကြတယ်ရင်ကျင်းမှုနဲ့နေကြတယ်မကောင်းမှုကောင်းတယ်ဒါမှတကယ်ကောင်းတာဟုတ်သူတို့လူမျိုးတွေသူတို့နေရာတွေသင့်တော်တဲ့ဟာတွေတကယ်တကယ်ကိဒါကင်းအောင်ကျင့်ဖို့နေရာမှာနောက်ဆက်ဖြစ်စေတတ်ပါလေ။ဒါကြောင့်ဘုရားဝါဒ tradition နဲ့နေလို့မရဘူး၊ culture နဲ့နေလို့မရဘူး။ဝိဇ္ဇာခေါ်တဲ့ theory ပြီးတော့စရဏခေါ်တဲ့ protocol အဲ့ဒါကို combine လုပ်ရတယ်။အဲ့ဆိုရင်ထွက်လာတဲ့အဖြေကဒါ reset ပေါ့နော်။အဲ့တော့ပါဠိစကားက priya ပฏิပတ်ပฏิဝိဒါခေါ်။ priya ဆိုတာက theory ဝိဇ္ဇာ။ပฏิပတ်ကစရဏပေါ့နော်အဲ့ဒီနှစ်ခုပေါင်းလိုက်လို့ထွက်လာတဲ့ result ကိုပြောတာပฏิဝေဒာလို့ခေါ်တယ်အဲ့ဒါအရိယာဖြစ်ခြင်းအော်ဇံယချင်းတွေအားလုံးကပฏิဝေဒာပဲဇံယလာတဲ့ပฏิဝေဒာပဲသူ outcome ပေါ့နော် result ကိုပြောတာပါအဲကြောင့်ခေါင်းထဲမှာပฏิဝေဒာဆိုတာဘာမှမဟုတ်ဘူးပရိယပฏิပတ်နှစ်ခုတွဲပြီးကျင့်နိုင်လို့ရလာတဲ့အကျိုးရလက်အားလုံးကပฏิဝေဒာပါပဲခုစလို့ပฏิဝေဒာအစဉ်ကိုမြောင်းနေဖို့ဥပမာပရိယသင်ကြားနေတဲ့အစဉ်ပဲရှိသေးတယ်အတင်ကြားကြအားလုံးကိုနေတိုင်းကျင့်သုံးသွားပါရလာတဲ့အောက်ခံအားလုံးဟာဆိုပါစို့နည်းနည်းရနည်းနည်းပฏิဝေဒပဲဆိုပါစို့မေတ္တာနဲ့ပတ်သက်ပြီးကျင့်တဲ့အခါမှာလေဒီတိုင်းပဲမေတ္တာထပ်တက်လာတယ်နေတက်ထမ်းကြလာလို့ဘာဖြစ်လာလဲအပြစ်ကင်းစင်လို့ကိုခံစားလာတယ်လူတွေနဲ့ပိုးဆင်းပြေးလာတယ်အဲ့ဒါအောက်ခံအဲ့ဒါပฏิဝေဒပဲနော်ဒါလက်တွေ့ကျင့်တဲ့ပုံကိုရတာပါကြိုးစားကြပါနော်ဒါလေးကိုဒီနေ့ကတော့ရေးကြည့်ရတယ်ဒါလေးက
ကျွန်တော်ဒီတကယ်တကယ်တရားကျင့်ရမယ့်အခြေအနေကိုသွားပြီးဆိုရင်ဓာကိုတော့ဆိုထည့်သုံးရမယ်မသုံးလို့မရဘူးသာသရှင်ဗျာဒီတော့တရားစခန်းမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်တရားထိုင်တိုင်းတာလုပ်ဖို့လိုလားလိုတယ်အမြန်နဲ့နေပဲပေါ့လားပထမဆုံးတစ်ချိန်ဆိုရင်တော့ဓာကိုအသေးစိတ်လုပ်ပါဒုတိယတစ်ချိန်ထိုင်တဲ့အခါမှာဒါအသေးစိတ်လုပ်ဆက်မလုပ်တော့ဘူးဘာဖြစ်လို့အစားရှင်းပြီးသားလေတကယ်တကယ်ဇနီးတရားရှင်းပြီးသားနည်းနည်းရှုပ်တာရှင်းနိုင်အောင်ပဲအောက်တခြင်းကြလိုက်ဒီလိုပဲသွားဒါပေမဲ့ပေါင်းလို့ရတာရှိတယ်ငါးပါးတရားပတ်တဲ့ဆင်ချင်းကြီးလိုက်အော်ငါးပါးတရားနဲ့ပတ်တဲ့ငါးမှာလုံးဝပြည့်မရှိတော့ဘူးဒါမြန်သွားတာပေါ့နော်အပြည့်နဲ့ပတ်တဲ့ကာယကံဝစီကံမနောကံအပြည့်နဲ့ပတ်တဲ့တောင်းပန်ပါတဲ့ဒါဘူးရတဲ့ချိန်ဟုတ်ပြီနော်တပည့်တဲ့ချိန်လေးဒီတိုင်းပဲလောက်တာလောက်ဘယ်တရားတာလောက်တာပဲဗျာဘာအရှုံးရှိမှာလဲတော့အာဒီတော့မလုပ်ချင်ဘူးဒါပဲတိုင်းထိုင်မှရပါတယ်ဘယ်သူမှရေးမလို့ပါဘူးဟုတ်တယ်လေတရားတာလို့တာဘယ်သူကရေးယူမှာတော့ဒါပေမဲ့ဇနီးမကြတဲ့အတွက် overdance ဖြစ်တဲ့အတွက်စာစီရုံးဆိုရင်ဖတ်လို့မကောင်းဘူးကြောက်တော့ရောက်နေတာမျိုးအဆင်မပြေဘူးတရားဆိုရင်ကိလေသာကင်းဖို့မလွယ်ဘူးဝိရဏကင်းဖို့မလွယ်ဘူးပေါ့နော်စာစီရုံးဖတ်လို့ကောင်းသလိုပဲကိလေသာကင်းအောင်ခြင်းတဲ့ခါမှလည်းပဲဇနီးတစ်ချက်ကြည့်မယ်ဆိုရင်တော့သူများကိုပြောတဲ့အခါပဲဖြစ်ဖြစ်ကိုယ့်ကိုယ်ကိုပြန်ပြီးစဉ်းကျင်တဲ့အခါပဲဖြစ်ဖြစ်ချိန်နှံစရာကောင်းတာပေါ့နော်စိမကန့်မဲ့လို့တော့တရားရတဲ့အထက်မှာတရားမပါဘူးတရားတော့စိမကံမဲ့လို့လို့ရတဲ့ထက်မှာပါဘူးမပါတာပြီးတော့ကြက်ကန်းဆံတို့ရသွားတဲ့ထက်မှာလည်းတရားမပါဘူးဗျာငါတို့လေတွိုင်းလိုင်းနဲ့တရားရသွားတယ်ဘတော်မှရှိမှာမဟုတ်ငါလေးတစ်ချက်ဖက်ကနေနိုင်သွားတာတရားရသွားတယ်ဘတော်မှရှိလာမှာမဟုတ်လုံးဝမရှိဘူးအဲ့ဒါကိုတို့ကကြောက်နှံ့နေရတာမတော်တဆနိဗ္ဗာန်ရောက်ခဲ့မယ်ဆိုရင်ဘလို့ပြန်ထွက်မလဲစိတ်ချဘတော်မှမရောက်ပါဘူးเนาะနိဗ္ဗာန်ရောက်မယ့်လမ်းကိုမပြပါနဲ့မပြမပြောတော့တော့နားလဲမှာမဟုတ်ပါဘူးမလီသူနဲ့ဤတဲ့နေရာပဲညွှန်ပါမပူနဲ့သွားကိုသွားမှာပိတ်တာပြင်လေအဲ့ဒါကိုကြည့်ကြမယ်ကိလေသာအဖြစ်ကိုတောင်းဆိုစရာမလိုဘူးကိလေသာအဖြစ်နေပြီသားဒီတက်မဲ့ကိလေသာကင်းအောင်လဲတောင်းဆိုလို့မရဘူးစိတ်သုံးမှကြာတာပါအဲ့ဒါကိုဦးရေကလေကျူလေးပါပဲအေးလေရှင်မြတ်ဘုန်းကြီးဟိုအေးဘုန်းကြီးပါပဲနော်ပြည်တတ်ပြည်တတ်ဟုတ်ပြီနော်ဘုန်းကြီးကနိုင်40ရှိသွားပြီအခုပြောခဲ့တဲ့သင်ခန်းစာလေးကိုတရားကျင့်တဲ့အချိန်တိုင်းအချိန်တိုင်းမှာအသုံးချကြည့်ပါဒီနေ့ကစပြီးသုံးလို့ရပါပြီစမ်းကြည့်ပါနံပါတ်6တစ်ချက်ကိုမကျင့်သေးဘူးဆိုတာမှာတိတ်ကနေတော့အားထီစမ်းကြည့်ပါစမ်းကြည့်ပါတရားလည်းတွေ့တော့တရားလည်းတွေ့တော့စမ်းကြည့်ပါအဲဆိုရင်အာတော်တော်ဟုတ်တာပဲဟုတ်ရင်လောက်တာရှင်မြတ်ကြီးလောက်တာမဟုတ်သေးဘူးဆိုတာတရားမဟုတ်တာမကိုမဟုတ်တာဖြစ်မှာတရားမဟုတ်တာရှိကိုမရှိဘူးကိုမဟုတ်တာစီကံမကြတာရဲ့ပြီးတော့သမာဓိမရှိတာရဲ့ပေါ့နော်အဲမျိုးတချို့ပစ္စည်းတွေခြင်တာဟုတ်တယ်ဒါပေမဲ့လက်တော်ကြီးခြင်တဲ့အစီအပြေချမှပြည်တာစိမကံမခြင်တဲ့အစီအပြေချမှပြည်တာကိုကိုအသုံးမကြတာလည်းပေါ့ထက်တွေ့ရပြည်တာပေါ့နော်ဒါကြောင့်မို့ဘုံငါးပါးထဲမှာဆိုရင်တဏ္ဍာဝိရိယတတိသမာဓိပညာခေါ်တဲ့ငါးပါးထဲမှာတတိလေးကိုတော့မြဲအောင်လောက်ထားပေါ့ဝိရိယလေးစိုက်ယုံကြည်မှုလေးရှိသမာဓိလေးကိုထူထောင်ပညာလေးကပ်ပေါ့ဗျာတရားမရစေပဲရှိမလို့เนาะအဲကြောင့်တရားချစ်တူတော်ရှင်များအနေနဲ့မိမိတို့ကရှင်သန်စဉ်ကာလမှာဘုရားဟောကြားမြတ်တရားများကိုချစ်ညံ့ကြို့ပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချတင်းတင်းသိမြင်တရားစာရှိတဲ့တရားရဲ့သူတို့ကောင်းများမြေမှပြုရပြတဲ့နိဗ္ဗာန်ကိုပြင်းမြန်စွာမြေမှပြုနိုင်တော့သူတို့ကောင်းများဖြစ်ကြပါစေကောင်းတည်းဘုရားသာနေနေစီရင်တိတ်တူဘုဒ္ဓသာသနာ့စေရန်တိုက်တူဘုဒ္ဓသာသနာ့စေရန်တိုက်တူသာသာ
ولكن يجب ان يكون هناك